ยังไงนะสิเด็กไม่เอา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 ไม่เอ
ไม่ปุ๊บเลยอ่ะสุขุนน่ะบ้าหลุดด่าอีเนี่ยยื่นน่ะเลยจรเอาย้วยดาบ่บ่ไม่เอาเป้ดาไม่อู้ดิน่ะเซียนเนี่ยอยู่ดาด่าอูงาล่ะอ้งนี้คั่วกูอะล่ะด่าเปลี่ยนเป้ดาไม่อู้ดิเป้ไล่อ๋อด่าเปลี่ยนเป้ดาสุดแล้วกูคุน่ะเนี่ยเป้เนี่ยหลุเปียวๆมาล่ะเปียอ๋อเปียวจริงเนาะไม่อยากกูอ่ะไม่อยากบ่หลุเป้เลยฮะบ่ปุ๊บเลยกูก็ไม่จรไล่ด่าอูจรเป้ดาบ่ไม่เป้ลงงาไล่ดาบ่กูอ่ะ
ไปเจตุจินเนี่ยเปล่าเลยกว่าเจตุจินเนี่ยเปล่าเลยกว่าไม่ได้กันไม่ได้กันงาดาอ๋องาเปล่าเลยงาเปล่าเลยไม่รู้เลยเจตุจินเนี่ยเปล่าเลยโอเคมาโอเคมาได้กันงาดาเปลี่ยนไปเลยโอเคมาได้กันงาดาเปลี่ยนไปเลยเจตุจินมาเลยเลยเอาเลยดาวเสียจริงโอเคโอเค กอมาเลียดีอ่ะล่ะมาตีจ้าลูกล่ะฮะตีจ้าแล้วบ่กว่าอาจารย์เองกอมาเลียดีแล้วล่ะเลยไม่มีจะสร้างจริงอ๋อเปลี่ยนสวยเนี่ยกอมาเลียลานี่บาบีโดเมงเอาเปลี่ยวลงมามั้ยล่ะได้อยู่เว้ยกอมาลาได้อยู่เลยถ้าวิดีโอก็ไม่มีจริงล่ะเดี๋ยวมาวิดีโอก็ได้มาลูกดิเมนมี้อ่ะดีแล้วล่ะมั้ยสวยลูกแจ้เนี่ยลานที่มาโจ๋พี่แล้วสร้างเลยอ่าปิ่นดีสกาฤทธิ์ไปเปล่ามาเว้ยด่าเนี่ยถั่นนี่บีเมียอ่ะเลยอ๋องาเ
ngati jenis apa? Tapi ni ngah jauh kau. Kau, kau ni. Bawa pi. Tapi wah jenis mah thalu mah. Bukan ni ni pun biola dah kau. Ha biola mah ya? Sejak biola mah. Jenis ni lah. Ha jenis lah bukan. Ha. Aku cek, aku cek biola ni ya. Jenis ni biola ni. Tiada, tiada lah bukan. Ha jauh biola. จอมดีบ่อามาบุเต้นนะจอมฮะเต้นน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 
ရယ်စိတ်မဆိုးပါဘူးနင်ဘာပြောမလို့လဲပြောမှာလားပြောဟုတ်လေဟိုဘာလဲနင်ပြောမယ်ပြောမယ်နေလေဟိုမပြောဖြစ်ဘူးဖြစ်နေတာအခုမှငါနင်အရေးဆုံးကြီးပြောရမှာဟိုပြောမယ်နော်နင်ကလေတနေ့တခြားလေလှလှပါတည်လားပြီးတော့ဟိုနင်ရဲ့နှာခမ်းလေးကိုလေငါအမြဲတမ်းတတိထားပြီးတော့ကြည့်နေတယ်အော်အဲ့လိုတတိထားကြည့်နေကြတယ်လေဘလို့မနေလို့မရဘူးအဲ့တော့ပါစမ်းတည်လားတည်နေလေနင့်နှခမ်းကြီးကြောင့်ပေါ်နင့်နှခမ်းကြီးကြောင့်ဟုတ်တယ်လေနင်ပြောငါနှခမ်းကိုခိုးပြီးကြည့်နေရဆိုဟုတ်တယ်နင်ဒီလမ်းကဖြတ်သွားတိုင်းလေဘာမှနင့်နှခမ်းကြီးကိုလက်လက်ကြည့်ရလေနှခမ်းဆူးနေတဲ့ရောင်တက်လိုက်တာလက်လိုက်တာဘာမှမင်းမင်းမင်းဘယ် brand လဲပြောစမ်းပါဟဲ့ဘယ် brand လဲဘယ်လားဘယ်လားဘယ်လားလားလေလာဆိုဘလောက်ဝယ်ရမဝယ်ရအမျိုးမျိုးအနေနဲ့ဆိုင်ထဲမှာဝယ်လို့ရတယ်နင်လူချင်းနင်ကလေသုံးဝယ်သုံးပဲကြီးစုပဲတော့တင်ရက်အောင်ကြီးမင်းရင်ထဲကခန္ဓာချက်ကအဲ့ဒါလားဟုတ်တယ်လေအပေပါအောင်ကွာအော်ဘာဖြစ်လို့လဲဟဲ့ကိုသိကျင်တာကိုမေးရဥစားအပေလားတဲ့အော်အေးအမျိုးမျိုးတင်ရဆိုင်ထဲမှာသုံးဝယ်လို့ရတယ်အဲ့ဒါเดี๋ยวนะครับอันนี้ได้ไปถึงซะ
အောင်ရှင်ဘာဖြစ်လဲလဲကွာဘာဖြစ်ရမှာလဲပြီရက်ွက်တရားကောင်းနေပေါ့တအားလိုက်ပြီးစမယ်ဟုတ်ဒီကနေ့လို့လိုက်စရင်လေးငါးချက်တော့ဆွဲထိုးပြီပေါ့ကွာအော်ဘယ်နေလိမ့်မလဲပြီလေးငါးချက်ချက်တော့မဟုတ်ချက်ချက်ခွနှစ်ချက်ကိုထိုးခဲ့လိုက်တာဟာဟာဒါမှငါသားကွာဒါမှငါသားအဲ့တော့အဲ့ကောင်ဘလို့နေလဲကွဲပြဲသွားတာကွဲမကွဲတော့မသိဘူးပြီကျွေတော့ကျွေသားလာတယ်ဟဲ့ဟာပဲလေးငါးချက်ချက်ခွနှစ်ချက်ထိုးနေတကောင်ကျွေပြီးတော့ပဲ့ဆင်းတော့ဘယ်ဘာလဲထိုးလိုက်ဒုက္ခပါပဲကွာငါအဟုတ်မလို့နားတော်နေတာလက်ကြီးနဲ့ထိုးခဲ့တဲ့အောင်းမင်းတာမဲမျက်ဆောင်နဲ့ထိုးခဲ့တာဟုတ်မင်းတော့မင်းအထိုးတမင်းပြင်းမင်းတော့မဟုတ်တော့ဘူးကွာဘင်းနဲ့ကွာအဖေကဇိုးမင်းကနှဲ့နေတယ်ဟာဦးလေးကလည်းကျွန်တော်တို့နေကြလေဇိုးကဒီကဘာဇိုးလဲဩမင်းတော့အမှုထဲပါနေလားဟင်မင်းတော့မင်းဟာမိဘလှုပ်စားဖို့အခန့်သာထိုင်စားနေတယ်ဟမ်အိမ်လုံးကဘာမှလုပ်မထားဘူးမနေ့ကဘာမှချက်မထားဘူးစားတယ်ဘာမှမရှိဘူးငါ့ဖိုက်ရမ်းစားနေတယ်။သွားမြောင်မြတ်တော်ချုံမင်းကတော့ဝယ်။မြောင်မြတ်တော်ချုံမင်းကဟုတ်တယ်မြောင်မြတ်တော်ချုံမင်းကပဲတော့ပါထည့်ခဲ့။မြောင်မြတ်တော်ချုံမင်းကတည်ကြရတော့ပဲ။ငါအဲ့ဒါပဲစားတဲ့ဒါမင်းကလည်းပါ။အာချုံတော်တော်လို့လေ။ချုံချုံတဲ့ဝါ။ခိုင်တလဲလို့လောက်အောင်။ဘာကောင်မှမသိဘူး။ဒီမလို့စားခဏထိုင်စားဖို့တော့ကြောစရာမလိုဘူး။ဟွန်းစိတ်ချမ်းသာဖို့တို့ရင်းနဲ့ရှင်ဗျာတပည့်တော်စိတ်မချမ်းသာဘူးဗျာ။ဝင်းကားလေးတစ်ခါဝယ်ခိုင်းလိုက်ပါတစ်ခါနဲ့တိမ်များတိသွားကြပြီလားမသိဘူးပြန်လာကြသေးတယ်နော်ပေါ်လာကြသေးတယ်နော်ဟမ်ဝင်းကားလေးတစ်ခါဝယ်ခိုင်းလိုက်တာဘယ်ပြီးသွားဝင်နေရလဲဟာအဖေပဲမြောင်မြတ်တော်ချုံဝင်းကားစားကျင်တယ်ဆိုဟဲ့လေဟာတော့မြောင်မြတ်ကြီးသွားပြီးဝယ်ရတာဗောဟုတ်တယ်မင်းကဝယ်ဟုတ်တယ်ဒါတော့မှမြောင်မြတ်ရောက်တဲ့အချိန်မှာဒေါ်ချိုးဆိုလို့တစ်ခေါက်ထပ်ပြီးရှာရသေးတယ်ဟုတ်ပါအဲ့ဒီကလူကြီးဒေါ်ချိုးကရန်ကုန်ကစမ်းကြောင်းထဲကိုပြောင်းပြီးရောင်းနေတာဆိုတော့အဲ့ဒီမှာဝယ်လာတာဖေဖေကိုစားစေချင်လို့တော့နော်မြောင်မြတ်တို့တို့ဝင်းကဝယ်တာမြောင်မြတ်ကြီးသွားဝယ်တယ်ဟုတ်တယ်လေအောက်ပစ်လေးကွာဖေမပြလေးဆွေးနေတော့စူရတဲ့ပုံတွေပဲဩဖေကိုစားစေချင်လို့လို့ပါဟိုဒါမဲ့ဟိုဝင်းကားဘူးတော့ပြန်ပေးဦးပေးပါပါလောက်ပေးရမှာလဲငါးသောင်းတော့ငါသောက်တော့ဘလို့ငါသောက်တော့လို့ဒီလိုလေးဟိုမြောင်မြောက်ကိုကျွန်တော်တို့အသွားပြန်စေက3000ဟုတ်တယ်ဟိုစမ်းချောင်းကမြောင်မြောက်တော်ရှုပ်စီသွားလာအဲ့ဒါတက်စီက1000ဟမ်ဟုတ်တယ်1000ဟုတ်တယ်နောက်1000ကကျွန်တော်တို့မနက်စာစားတာဟာအဲ့ဆိုငါသောက်ဟုတ်ပါပြီ1000ပဲရလေမွေးငါဘူးဒီမွေးက1000ဟုတ်တယ်အမလေးကွာဖေဖုန်းပေးတာဖုန်းပေးတာဘာလို့လဲဟိုဓာတ်ပုံရေး Facebook တင်မယ်ငါသောက်1000နဲ့မွေးငါဆိုပြီးတော့ဟောဦးလေးဟိုကလေးဟိုမန်းလေးထုံးမစားကြင်လည်းပြောနော်အတော်ပြီအတော်ပြီမင်းလည်းပဲမွေးငါကြိုက်တယ်ဆိုမှတော့စီးဖူးတွေပါလည်းကြိုက်မှာပေါ့ဘိတ်ကတိကတ်ကြီးပါလည်းစားကြည့်ကြဟာတော်ပါပြီတော်ပါပြီမင်းတို့ဘာမှမခိုင်းရတော့ဘူးနော်တရုတ်စီးသီးစားကြည့်ဆိုတရုတ်ပြည်ထိမှတော်ဝယ်မလားမသိဘူးမလေးရှားခေါက်ဆွဲကြောင်စားကြည့်လဲဆိုမလေးရှားတီကိုတွားပဲကောင်းနေတော်ပြီဘာမှမခိုင်းတော့ဘူးအမျိုးမျိုးပဲကျန်သူ့ကိုစားစေချင်လို့တကူတကတွားပြီးဝယ်ပေးတဲ့ဥစ္စာကိုဘာမှလည်းမသိဘူးကျေးဇူးမတင်ဘူးဖေတော့အလုံးမဲမင်္ဂလာပါနိုင်ပေါ်မှာဘာတွေရှိလဲသေးလေးတွေပြပါအဲတက်လာပြီတက်လာပြီအဲကျသားတယ်မစိန်မြအဲဟမ်အသေး50သာပို့လိုက်ပြီဟောအဲ့တော့ပြောရမဟုတ်လေဒီလိုသေးလေးတွေပြခိုင်းတာသေးလေးတွေပြပါနောက်ပြောဆက်တက်လာပြီနမေခေါ်ပေးပါတဲ့ခေါ်ပေးမေခေါ်ပေးမေအမြဝေပေးပါအော်ဘာမြဝေပေးပါလဲဘာလီလာပြောနေမှလည်းမသိပါဘူးအဲ့ဒါပြောတာမဟုတ်ဘူးဒီမှာကြောင်းမေဒီမှာသူစားရဲ့တာလီကာလေးအဲသူ့နမေကဂုချွန်ဖြိုးတဲ့သူ့ကိုလက်ဆောင်ပေးခဲ့တဲ့သူကတော့လေအခုသူစားနဲ့အဝေးဆုံးထွက်သွားပြီအဲ့တော့သူစားလေအချစ်နဲ့ပတ်သက်ပြီးတော့အပူရေပါလေလည်းမရှာကျင်တော့ပါဘူးအဲ့တော့တောက်ထဲအချိုကြီးပွားနဲ့အယုတ်ထုတ်တော့အချိုကြီးပဲကောင်းပါလေနော်တော်လေးခလေးငိုနေရနော်နှုတ်ထိုက်ထားလိုက်ပြီဟာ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 မဟုတ်ပါဘူးမဟုတ်ဘူးနော်ဟိုဒါဒါကလေသူစားရဲ့ချစ်တူမလေးတူမလေးကလေအတော်အရန်ချစ်တော့စစအော်ကလာအဟုတ်တူမလေးအရန်ချိုးတယ်တော်ပါပြီဖိကုတ်တွေကလည်းတော့ဘာလို့လဲမသိဘူးပြိလိုက်တာလေ။ဒေါ်လေးကလည်းဒေါ်လေးတက်ကြွကျင်းနေရအမှန်တမ်းပြောနေရဟာဘာလို့ပြိလိုက်တာလဲ။ဟဲ့နေယောက်ျားကြီးကြောင့်ဘာနားလဲလို့လဲနော်။သူတို့ကလေအလက်ကားနေအားချောင်းနေတာ။ဟွန်းဒေါ်လေးကတော့လေဘယ်ယောက်ျားကိုမှအထင်မကြီးဘူး။ယောက်ျားကြီးကလေမရခင်တော့လေမိုးပေါ်ကဒူဝင်ကြော်ပဲတစ်ခုပေးရတစ်ခုပေးရနော်။ရပြီးသွားတဲ့အခါကျတော့လေနောက်ဖေးရချင်မှတော့တောက်ခုကရင်မကြိုက်ချင်တာဘူးလေ။ဒေါ်လေးကတော့လေ
တင်းချွန်နီးပြီဆိုလို့ရှိရင်လေယောက်ျားတွေဝဲစိတ်နာတယ်လို့အသေးပဲကွက်နေတယ်လို့မျိုးစုံကျိုးခုံနေတော့တာပဲဟဲ့မျိုးစုံကျိုးခုံတာမဟုတ်ဘူးအထင်ရောမကြီးတာနော်ဖတ်ဆိုင်လို့လဲဟွန်းအော်မဟုတ်ဘူးလေဟိုတောင်ကြီးမှာဟိုဒေါ်လေးရဲ့ဟိုငငယ်ဝတ်ချစ်သူရှိရယ်လေအဲ့တော့သူ့စီတော်မသွားဘူးလို့ပြောတာဟွန်းစိတ်နာလုံးလို့လေမန္တလေးရောက်ထုံးမုံတောင်မစားဘူးဟဲ့ဘာဆိုင်ပြန်ပြီတော့ဟာယောက်ျားရထိုးတယ်လေဟဲ့ဟုတ်လက်တီးနဲ့ထိုးတာဟဲ့လက်တီးနဲ့ဟွန်းဒင်းတော့ကလေမိန်းကလေးတွေဆိုရင်လေ900လို့သဘောထားကြတာဟာပါဆိုင်ပြန်ပြီတော့ဝါပြီးထွေးထုတ်တယ်လေဒါရင်နေမသိပါဘူးကြီးဘာဒီပြောရမှလည်းမသိဘူးတောင်ကြီးတွေရောထိုးမုံတွေရော900တွေရောအေးရှုပ်ရှက်တွေခတ်နေရပါပဲဟမ်ဟုတ်ကြည့်အဲ့ဘာလို့ထမင်းစားနေရလေ။ဩထမင်းစားနေရတာဟုတ်တယ်။အဲ့ဒီမတ်တက်ကြီးရပ်ပြီးတော့ဘလို့စားနေတာလဲလို့အဲ့ဒါကိုမေးတာ။ဩမတ်တက်ကြီးစားတာဘာဖြစ်လို့လဲ။ငါတို့ကဘလို့စားစားပေါ့။ဒုက္ခပဲ။ငါတို့ဘူးတော့မဟုတ်ဘူးဟဲ့။လဲငါတို့တကယ်ကျင်းလေ။အဲ့တော့အမြင်မတော်လို့ပြောတာပေါ့။ဟဲ့အမြင်မတော်အောင်ငါဟိုတားလိုက်ဘောင်းမျိုးချုပ်ပြီးထမင်းစားနေမလား။ဟုတ်ကြည့်ကောင်းပါလား။ဘာတူချင်းမဟုတ်ဘူးလေ။မဟုတ်ဘူးလေ။ဘောင်းမျိုးချုပ်တာမချုပ်တာကိုပြောတာမဟုတ်ဘူး။မတ်တက်ကြီးစားနေတော့မစားကောင်းဘူး။လူကြီးသူမတရားမတ်တက်ထမင်းမစားကောင်းဘူးတဲ့။ဒီမှာနဲ့ဖေလာလာမြင်နေကိုစူးမ။အေးတိတယ်တိတယ်။နော်တက်တာ။ဟာလူကြောင်။ကြောင်ရှိလို့ပါဟဲ့ကြောင်ရှိလို့ပါ။ကြောင်ရှိရှိမရှိရှိနေထမင်းစားလာပဲ။ငါပြီးရကောင်းမယ်နော်။လေပိုလီပြောမယ်နဲ့တိုင်းလုံးသား။放空麦克风，放空。行，准备。嗯。放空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 。ခံစားနေရကောင်လို့ပြောမခံနိုင်လို့ထားသွားနေတယ်။မင်းလက်ထက်ကြောင့်ပါပဲစကားတွေကပြောမှန်ပြောမှမဖြစ်နေဘူး။ခံစားစားထားစားစားတော့မင်းကမိဘလို့ဆိုတော့အနကားကိုစားနေတာ။ဟဲ့ဘုရား။ဟမ်ဘယ်လိုဘာလို့လဲ။ထမင်းစားနေရလေ။စားပါဦးလား။ငါစားဦးတယ်။ဟုတ်တယ်ကျွန်တော်မစားဘူး။အမမပါဘူး။အောင်ချက်စားစလို့ဝင်ဝင်စားတာ။အောင်ချက်ကစားစလို့ဝင်စားနေတာ။ဟုတ်စားစလို့ဝင်စားအောင်ဒါမြက်ခင်းမဟုတ်ဘူး။တော့နွားကြီး။ဟိုဘက်စက်ချက်ကိုပြောင်းစား။ဟုတ်။အာအမဘူးလေ။မင်းကွာဒီချင်းကိုယ့်ရဲ့ကိုစားမလာကြဘူးလားဟိုစားတော့စားခဲ့တယ်ဒီမှာအလကားရလို့ထပ်ပြီးတော့စားတယ်ညနေစာတတ်တာပဲညအလကားရလို့ဟုတ်တယ်မင်းတို့ကောင်တွေလေလကားရရင်ဝင်းတို့စီတော့မှတစ်ခါတော့မှပြန်စားမယ်ကောင်တွေနော်လကားတော်တော်ကြိုက်တယ်လားဟုတ်တယ်လကားတော်တော်ကြိုက်ရင်ငါလက်ညှိုးပေးတယ်နော်ဟဲ့ဟိုတလို့က Facebook ထဲမှာပါတယ်စမ်းသက်ကာလ6လအခမဲတဲ့ဟာဟုတ်လေအဲ့ဒါကဘာမှမင်း6မြို့မှာ6မြို့ဟာလေအညာအညာတော့အဲ့ဒီအခမဲကဘာလုပ်ပေးတာလဲမီးစကြိုပေးတာမီးစကြိုပေးတာအမဲတဲကုန်တော့မဲတဲကုန်တော့မဲနင်တို့ကလည်းနင်တို့ပဲနော်အလကားရံအချိန်ပြည့်ဂုံးစင်းနေတာဆင်းလိုက်စမ်းဆက်ဆင်းမဲ့ဆင်းလိုက်ဆက်ဆင်းမင်းငါတို့လိုက်တာလားမင်းတို့ကောင်တွေကဟမ်တော်သစ္စာရှိရကောင်တွေဆောစီတော့ပြီးတော့ငါတော့မခေါင်းဟမ်ဘုရားဗျာအခမရပဲအရင်မတော့တော့ဘူးဆိုဘယ်ပြောလဲဘယ်ပြောလဲဟမ်ပြောမင်းတို့မူးနေပြီလားဟမ်ဘယ်ကောင်ချွတ်လာလဲဟမ်ဘာမချွတ်ဘူးလေအာညာငါအရင်မူးနေအဲ့ဒါတရေလည်းတော့ငါ Facebook ထဖွင့်လိုက်တာလိုင်းပေါ်မှာမင်းတင်တာတွက်လာဟမ်ပါဒီနာရတဲ့ဘာအရင်မတောက်တော့ပါဘူးတဲ့တင်လာပါအေးကျွန်တော်ကောင်းမှငွေရေးလိုက်ပြီအဲငါလည်းပြန်ရှယ်လိုက်ဟာဟုတ်လားအထိပဲမရှိတော့ကွာဘယ်လဲဟဲ့ငါတင်တာတည်တာလို့လားဆက်ခါပဲဗျာဟာဟုတ်ငါမူးမူးနေဗျာဘာလို့ရှောက်တင်လိုက်လဲမသိဘူးဒုက္ခပဲအဲ့ဒါနေသစ္စာမဲ့လားဟမ်အရက်ကိုတောက်ပြီးအရက်ကိုသစ္စာမရှိတာဟမ်အရက်တောက်တဲ့လူဆိုတာကိုယ့်ရဲ့စိတ်ကိုအရက်ထဲမှာထည့်ထားဟုတ်တယ်အဲ့ရမူးပြီးတော့ဒင်းမြာတွေရှောက်လို့ရင်မားတတ်တယ်။အဲ့ရသမားအမားတရား။မင်းအဲ့ဒါမူးပြီးတော့ရှောက်လို့မားတာ။ရှောက်ရေးရတယ်။မလိုအောင်ဘူး။ဟမ်။အဲ့ရဖြတ်เสียလားပေါ့။စောက်တော့တည်းဖြတ်ဖို့အစီအစဉ်ကိုမရှိတာ။နော်။မိမယူသလိုပေါ့။မိမယူတဲ့အခါမှာတနေ့ငါဒီမိမနဲ့ क्वे ရမဲဆိုရွေးချက်နဲ့ဘယ်သူမှမိမယူတာမဟုတ်ဘူး။ဟုတ်တယ်။အဲ့တိုင်းပဲငါလည်းရက်တော့ကလေးဟာဒီချက်ကိုတနေ့ငါဖြတ်မဲဆိုရွေးချက်နဲ့တောက်တာမဟုတ်ဘူး။နော်ဆွဲဆွဲမြဲမြဲတောက်ဖို့တော့ငါစားတောက်လာတာ။ဟုတ်လေတော့မှာပဲအဲ့တော့ကပတ်တကယ်ဖြတ်တာမဟုတ်ဘူးဗျာဘာပဲဖြတ်ပါလဲဘူးရှောက်တင်ပြီလားတော့ဗျာငါကဖို့ရဖို့
ลาก็เปล่าอ่านาลีไปตะกั่วควายอยู่ไงควายๆควายอยู่แกเฮ้ลาดิเฮ้ลาบ่ลาบ่เลยเหรอเอาดิกั่วอะควายควายซุอะบ่ลาดิกั่วบ่ลาบ่เลยอ๋อจนเราดีหน้ากูกูก็ลั้นเลยด้วยอลูกันกั่วเลยอ๋อเออเนาะเทพกว่าโดดิมันก็ยกมาดีหน้าแล้วก็ได้ยอมดิงาไม่ได้ใจว่าโดดไล่อยู่อ่ะโดดไล่อยู่อ่ะแค่ลั้นไล่บ่มีบ่แค่ลั้นไล่บ่มีบ่เนาะโดดตะยาจับกูก่อนน่ะเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะ ยอดเทพนี่มองกูก่อนมาเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะโอ้โหตะยาจับกูก่อนน่ะเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะโอ้โหเดี๋ยวนี่มองกูก่อนมาเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะโอ้โหตะยาจับกูก่อนน่ะเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะโอ้โหเดี๋ยวนี่มองกูก่อนมาเมียก็จะโดดลั้นไม่น่าจะ2เมียยัดตับบ่จะมันน่ะโอ้โหตะยาจับกูก่อนน่ะเมียก็จะโดดลั้นไม่น่าจะ2
ီခွဲလိုက်တာနဲသေးတယ်ဓမ္မမခင်ရနေမှာကြောက်တာဆိုတီဗီခွဲုံနဲ့မဟုတ်ဘူးအိမ်ကြီးပါမီးရှို့ခင်ဗျအိမ်ရှို့မှာမင်းရှို့အာကြောက်ရင်ရှို့ကြရလားဟုတ်တယ်ကွာဒီပီရရဲ့လိုက်ခဲ့ဆိုတာအမီးအချမောင်ကျိုးဆိုတာမသိဘူးဗျချမောင်ကျိုးမှာလေအဲ့ဘယ်ဆိုတာအာလူကျော်မြေပဲပါဟာပါချီချီကဲတော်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 အရင်ကိုလို့နေအာကုသူစိတ်တွေဖြစ်တယ်ဒေါသထွက်အာကုသူဖြစ်တယ်ဟောအာကုသူကင်းတဲ့အလုပ်မလုပ်တော့ဟာမလုပ်နဲ့ဟဲ့ရဲတော့မယ်လေအချက်ဟုတ်ပါရဲ့ရပါဘာအေးစီရဲတော့တာလူမရှိလေပြတ်တာကျွန်တော်မပါတော့တော့ဟုတ်ကဲ့ဟုတ်ပြီသီးတော့တုံးနဲ့ဆေးရောက်လိမ့်ပြီ။ဖြစ်မဖြစ်ရလေတားရဲ့ဖြစ်မဖြစ်ရလေကို။တာဟာဖြစ်မဖြစ်ရလေကွာဖြစ်မဖြစ်ရလေဘယ်လုံးဝမထင်ဘူး။တခွားသီးတုံးတယ်လုံးဝမထင်ဘူးကွာ။ဘာဖြစ်လို့လဲပြီ။ဟဲ့ဘာဖြစ်မလဲ။ဘယ်တခွားသီးတုံးတယ်ဆို။ဟုတ်တယ်လေတုံးလို့ပဲဒီမှာတီးအောင်လီလာခဲ့ပြီးသွားပြီ။ဘာလို့ကိုလဲ။ဟောပြန်တာပေါင်းတယ်မလို့ပေါ့ပြီ။တော်သေးတော့ကွာတော်သေးတော့ဘာဘာဘာတော်သေးရလဲဟင်အော်အမေဒါမတော့လို့ဆိုရင်လေဒါဟိုအဖေအရက်နဲ့ပြီးတော့လိုက်တော့လေဟာဟာအဲ့အဲ့လိုမလုပ်ပါနဲ့ဖေဒါနဲ့တော့မှပဲလေမျက်နှာပေါင်းတင်မလောက်မှဆိုလို့ဒါလေးကထပ်ပြီးတော့သုံးရမှာဖေဒါထိလို့မရဘူးဟဲ့မင်းကမေးပါဦးကွာမင်းကမျက်နှာပေါင်းတင်အောင်ယောက်ျားလားမိန်းမလားဟောယောက်ျားတော့ယောက်ျားပေါ့ဖေဒါပေမဲ့ဟိုမျက်နှာလေးချောမှုပြီးတော့လှကျင်တာဗောလို့ဟာမင်းတော့မင်းပုံစံသိမှုသိဘူးမင်းချိုးတယ်မင်းပြင်းမင်းချိုးတယ်မင်းပြင်းနော်မင်းအခုအရက်တည်းကဘလို့ခွန်ကြရလဲမသိလားဘလို့ခေါ်လို့လဲဟမ်ဘလို့ခေါ်မလဲပုံရည်ကြီးတဲ့မမလေးဖေအဲ့ဒါဆိုလို့ချင်းနဲ့ကျွန်တော်ယူပြင်ခိုင်းမနေနဲ့အဖေလည်းအဖေရဲ့ချိုးရည်အားလုံးပြင်ရတော့မှာဘာဘလို့ပြင်မလဲဘာလို့ပြင်ရမှာလဲအဖေကိုလည်းအခုရက်ကွာတရခေါ်နေကြပြီသိလားဘလို့ခေါ်နေကြလဲခွပုံးတဲ့ခွပုံးဟုတ်တယ်ဟဲ့ဘာလဲပြင်ကွာမင်းလည်းခွပုံးဆိုတာမှလူကြလို့ခေါ်မသိလေကွာဘလို့ပဲပြင်ပါဗျာပုံးတာချင်းတူတူပါပဲပြီးရောဘာလို့ဘာလို့ရောက်ပြီဟဲ့မင်းကတခွားသီးတုံးတာအမေရက်ပလင်းတုံးတာလေပလင်းသေးတာဘူးကွာဟုတ်တော့ပလင်းအသေးပဲတုံးတာငါပလင်းသေးပဲတောက်တာအမြိုင်းမတော့ဘူးအဲ့ဒါပြောတာနော်ကဲပါဖေဘလို့ပဲဖြစ်ဖြစ်ပါဖြစ်နိုင်လို့ရှင်လေအဖေအရက်ကိုလုံးဝမတောက်ပါနဲ့လားအရက်တောက်တယ်ဆိုတာလေဖေရားလည်းမကြိုက်ဘူးနတ်လည်းမကြိုက်ဘူးပြီးတော့ဒီပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးကတယောက်မှမကြိုက်ပါဘူးဖေရဲ့ဒီစမောဖေရားမကြိုက်ဆိုတာငါလက်ခံတယ်နော်နတ်မကြိုက်ဘူးတို့တော့မပြောနဲ့ကိုကြီးကြော်ပါလေနဲ့လေအေးဒီလောက်မိုးမောတောက်နေတာကွာပြီးတော့ကနတ်မကြိုက်ဆိုစကားမတုံးနဲ့နော်အေးအရက်ကငါတောက်ချင်လို့တောက်တာမဟုတ်ဘူးစာဆိုတဲ့အညီတောက်နေမော်နင်းနှစ်ပတ်စီးွားတဲ့နေအထွက်မှာဈေးနှစ်ပတ်ကိုရွှေခွက်နဲ့တောက်ပါလို့ပါလာတယ်ဒါပေမဲ့ငါရွှေခွက်မတက်နိုင်တော့ထန်ခွက်နဲ့တောက်ဟောအဲ့လိုလည်းမဟုတ်ဘူးလေပြည့်အဖေကိုကျွန်တော်ပြောတာအရက်ကမကောင်းဘူးလို့ပဲပြောတာပါဟောဘာလို့မကောင်းမှလဲကောင်းတာပေါ့ကွာအရက်ကနင်းနေတဲ့ပုံမှန်တောက်သွားရင်တွေးလေလည်းပတ်မှုကောင်းတယ်နော်ပြီးတော့ထမင်းစားနေသွားတယ်အဲ့တော့စံကုန်တက်တာအဲ့တော့ပူလာတဲ့စံတွေကိုနိုင်ငံခြားကို export လုပ်လို့ရတယ်မြန်မာနိုင်ငံအတွက်ကဒါကနိုင်ငံခြားဝင်ဝင်ရနိုင်ငံခြားဝင်ဝင်ရတဲ့ခါကျမှလိုအပ်တဲ့ဒရာတွေကြောင်းတွေလမ်းတွေဘာတွေစေုံနေကြတယ်ဆောက်လို့ရတယ်ငါတို့အရင်တောက်တာနိုင်ငံတော်တပတ်တလန်အကျိုးပြုနေတာမင်းနားလေလားဟုတ်ပါပြီဖေကျွန်တော်အဖေကိုပြန်ပြီးတော့မငင်းတော့ပါဘူးဟုတ်ပြီလားနော်ပြီးတော့မဲ့ပဲတစ်ခါကြီးအေးဆေးတုံးလို့ကွာဟုတ်ကဲ့ဟုတ်ကဲ့ဖေကတားတလာကြီးချင်းဒီလိုဖြစ်နေတာဒီကောင်အရင်မတော့တက်လို့များလား
ရဲလိပါလေနည်းနည်းပေါ့ပေါ့တိုက်ကြည့်လိုက်အဲ့ဒါမှဒီကောင်ရဲပြီးတော့ကြာကြာကြာဖြစ်လာပါဟုတ်တယ်ဒီကောင်အရင်စမ်းတိုက်ကြည့်အောင်ဘာဖြစ်လို့အိမ်မှာငါအရက်တော့တယ်မလို့သိလားไฟมาอจุยไปเสียชิโล3,800อ่ะเบจุยเสียมาเลยไอ้มาตอดตะยวยเสียสิเนาะตอดสุรตอดดอกไม่ปูครับงาตาจอมตอดหึโอเคงาตากว่าอกูตลอดจี้อ่ะตะไอ้ชูไม่อยู่กว่าเนเน่หน้วยจริงดิอ่ะแล้วจองงาอยากลิไต่ไล่มาครับเนี่ยอ่ะเปียกูอ่ะอภิเตียวลุ่นนี่กูตานี่เตียวสีดาเปียเนี่ยเปลี่ยนอ่ะเปลี่ยนสีจองดีแยกกูไม่ไต่ป่ะเนบ่าเลยခင်ဗျာကျုပ်သားပြည့်စည်သွားမှာဆိုလို့တားနေရလားအရက်ကုန်သွားမှာပေါ့ပြောစရာကြီးဟုတ်တယ်ဟာဘာလဲဗျအာခင်ဗျာလေစေတနာနဲ့တားတယ်အောင်းမိတယ်ဒါမှမဟုတ်ပါဘူးကျုပ်ကအဖေရင်ကျုပ်နားလေတယ်နော်ကျုပ်သားကိုကျုပ်ကဖြက်စည်းနေတာမဟုတ်ဘူးပြောရမယ်ဆိုရင်တော့အရက်ကိုကျုပ်ကစေးလိုသဘောတိုက်ကောင်းတိုက်ကြည့်လို့အရင်ဒီဝင်တဲ့အခါကျရင်ဒီကောင်ကခုနနှွဲနေရတယ်ပြောက်ပြီးတော့နည်းနည်းများကြာကြာရရပုံစံလေးဖြစ်လာမလားလို့အခုကဒီကောင်အဲ့လိုမဖြစ်ဘူးဖြစ်နေတာဒါတော့တိုက်ကြည့်မလို့ဟုတ်တယ်ဗျာခင်ဗျကိုကောင်းမှပြောတာမှန်တယ်ဟာမြန်စဉ်းစားကြည့်ဗျာသူကကိုကနည်းနည်းနှွက်တဲ့ပျော့ဒီပျော့ပါလိဖြစ်ဟုတ်တယ်ကဲမတော်လို့ကိုကောင်းမှရုပ်တဲ့သေးပြီဗျာဟမ်ဒီကောင်လောကကြီးလည်းမတယောက်တည်းမျက်နှာငယ်လေးနဲ့ကြာနေတယ်ပြောင်းဘူးဆောက်ရှောက်ပါလို့မေတ္တာဝင်ယူလိုက်ပါချစ်စရာလေးဟာဟာခင်ဗျလေးရောက်ကြနေပါလို့တောင်းပါတို့ကပါကွာမင်းတို့ပြောတဲ့တော့ငါတေတော့မတော်တော်နောက်ဆန်တင်းရပါပဲဟုတ်ပါဘူးငါတော့ပြောတာပါတော်တော်ပြန်ဘူးဘယ်လိုကငါတော့ကြိုင်ကြပါဗျာအဲ့ဒါမဖြစ်ဘူးမဖြစ်ဘူးဒီကိုရောက်တဲ့ငါဒီရုပ်ကိုတိုက်ကိုတက်ရမယ်နော်ကြောက်ရမလားတောက်တောက်စားစားသူမင်းသားမတောက်မစားဒီလိုလူငဖားဖားဖြစ်နေပြီဟုတ်ပြီလူငန်တော်လေဖားပဲဟာဖားဖားလူငန်တော်လည်းအဖြစ်မခံနဲ့လူငဖားလည်းအဖြစ်မခံနဲ့အဲ့ဒီကောင်လာရင်ဒီကောင်မူးအောင်တိုက်လိုက်တိုက်လိုက်တော့ဒီကောင်မူးမှပွင့်မှာဟာမပွင့်စင်ကျွန်တော်ရဲတိုက်ပါလေဆိုမှခင်ဗျဘဲနဲ့ပွင့်ခိုင်းနေတာလို့ပွင့်လိုက်တာကိုကောင်းမှန်ဟာအရဲမူးမှဒီကောင်ရဲ့စိတ်ထဲမှာထိမ့်ချုပ်ထားနေယောက်ျားမန်နေတက်တိတွေပွင့်ပွင့်ပါဟုတ်တယ်အဲ့ဒီတော့လည်းတွေ့တိုက်တာသို့တော့ဖြည့်စင်ကျွန်တော်တွေ့တိုက်တာမဟုတ်ဘူးနော်ဟုတ်တယ်ဟာဟုတ်တယ်စေတနာအမစေတနာအမတော့တယ်တော့တယ်တော့တယ်အဲ့တော့ပွင့်မယ်ဟုတ်ကွညာဟာအောင်ချစ်ตาลีเปลี่ยนล่ะล่ะโอเคเปลี่ยนล่ะครับพี่เฮ้โอ้นี่โดไม่ได้หมูนี่เอาชื่อกันเปลี่ยนล่ะพี่เฮ้เอาพี่ပြောได้ทีเอภีบารุดีแยกกูตอกเลยติอ๋อว้าซะลงเหมียวลงมาวะว้าจาญาติมาซูเลยแยกก็ว้าซะเสียล่ะตาว้าซะเสียไม่รู้ตอกเลยล่ะหมูกันซ้ําแม้ป่าวล่ะลูกตอกนี่จ้าเออแต่จ้วงขันนี่ตอกนี่ล่ะก้าหยอกล่ะก้าไข่ยาบาลีล่ะก็เลยมีรูปอ่อนี่คณะเป็ดท่าครับคณะนี่เป็ดท่าแล้วครับเนาะมาตาอเย่ตอกชื่อดีจ้ํามาเยอูซูยวาซวาถีไก่เสียไหนดีสารันตัดท่าเมียนมุล่ะမြို့ဟုတ်တယ်စိကရဘူးတွေမှာဆိုတော့စတေးတောက်ချင်းစီကျမ်းမယူပါပြညာပြတဲ့ပါလေအရင်ဘယ်လိုမှမပါဘူးပါဘူးဒါဘူးကွာနားမလဲပဲနဲ့အရင်အစားနွားလို့တောက်ကြပါတဲ့ဘလို့ရက်ဆက်လိုက်လို့ပါဟမ်တို့တွေအားလုံးရက်မတော့ဘဲနွားလို့သာတောက်မယ်ဆိုရင်နွားပေါ့စာလေးတွေတို့ဝောက်ဝောက်လေးလေးပဲဆိုးအောင်လေနုံငါနုံငါဆိုးတော့မညာမတာတာကိုချင်းမစားနော်အဲ့တော့အရင်တောက်တာတောက်လို့ရတယ်တောက်အဲထားချစားဆိုလို့ရှိသေးတယ်မတော်မတော်အသေးမှာတည်းရွက်မှာတစ်ဖက်အသားမှာဝက်ဝက်အရင်မှာအရဲအာဟုတ်တယ်ဒီအားတစ်ခါလည်းကြားဘူးဟုတ်တယ်မတော်မတော်မကြားဘူးမတော်အာကြားဘူးဟုတ်ကဲ့ဟုတ်တော့မတော်မိဒီရက်ကိုတောက်ကိုတောက်ဟုတ်တယ်အောင်ကြီးပေးတောက်လိုက်စမ်းပါကွာဓမ္မမင်းဖေကလေမင်းကိုယောက်ျားပီပီတတ်တာကြားကြားရရဖြစ်စေချင်လို့ဒီရက်ကိုတိုက်တယ်ဖေကစီချန်တော့လေးစားမှာကွာမင်းဖေရက်ကခါတယ်ဟေးအမှန်တရားလည်းခါတယ်နော်ဒါအရက်ကအမှန်တရားကိုတော့ဖော်ညွှန်းနေနော်အရက်တော့မင်းအမှန်တရားကိုရှာဖွေရမယ်အဖေကိုတကယ်ချစ်တယ်ဆိုရင်၃ဝက်တော့ဟမ်အဖေကိုချစ်တာနဲ့ဒီအရက်၃ဝက်တော့ခိုင်းတယ်ဘာဆိုင်လို့လဲဩ Facebook ထဲမှာပါလေတကယ်ရှင်း၃ကနန်းဆိုတာအဖေကိုတကယ်ချစ်တယ်ဆိုရင်လည်း၃ဝက်တော့တော့ပါတော့တော့ဘူးလားကဲမင်းလိုနေတာကအဖေတကယ်မချစ်တာ
ไปด่าโรงเรียนมีไว้จ่าโรงเนี่ยอ๋อมาดิซะก่อนเนี่ยตบกูนะตูรอมันเย้ยรอจ่ามาปุ๊บแล้วตูก็ไอ้เหย็ดนี่ไปถอดออกเลยโอเคตอกไหลชะมาโอเคตอกไหลชะมาฮะโหนี่โหดกูว่าเม้ยเผยยาวเลยเม้ยนี่ตอกไหลตอกไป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 นะครับนะครับไปมันจะเองอันนั้นนี่อะไรครับเนี่ยต้มต้มเลยครับพี่ครับพี่ดูดาครับพี่ดูดาครับพี่ดูดาซารีปอร์อารมณ์แม่พี่ดูซวยซารีปอร์อารมณ์ครับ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 เนาะเนเนเวลาเนี่ยตัวแจนเนาะฮะประถมเนาะฮะเนาะอรหมันจะเจ้ามั้ยเจ้าเมโลปีบอกได้เจ้าละอรหมันจะเจ้ามั้ยนอกจากต้องช้อชุผิดครับครับพี่งูสิถั่วละเมบอกกับพี่เนาะฮะฮะแจนเนาะฮะตัวจะไม่ได้บอกครับเนี่ยอ่าดูดูယောက်ျားပိသားစီစဉ်လို့ရက်တိုက်တာဘောကွာအရင်သမားပြောမျိုးဖြက်စီးနေရမဟုတ်ဘူးအရင်ကလေးကတော့နည်းနည်းလေးမူးလာရင်ငုံချိုးနေတဲ့မင်းယောက်ျားပိသားတွေပေါ်လာမလားဆိုပြီးငါရက်တိုက်တာပူအဆိုးသွားတယ်အဲ့ဒါဆိုလို့ရှိရင်အဖေအရင်ရက်ကိုဖြက်ဟမ်ပါစမ်းလို့စိုင်းနာဘောဘေကအဖေရက်ဖြက်မယ်ဆိုလို့ရှိရင်ဒါအဖေပြောတဲ့ယောက်ျားပိသားတဲ့ပုံစံဒါနေမယ်ဘယ်တကယ်ပြောတာလားတကယ်ပြောတာပါပြော်လေအားရက်ဖြတ်မယ်ပို့ပြီးခိုင်ရမှာမလေးဖြစ်အောင်ပွဲလေးတစ်ပွဲလုပ်ပြီးတော့ရက်ဖြတ်မယ်ဘာပွဲလဲပြီကဲဒီနေ့ကတော့မင်္ဂလာရှိတယ်ဒီကောင်းနေ့မျက်လေးတရားဖြစ်ပွဲတော့ထူးထူးခြားခြားမဟုတ်ပါဘူးဆွဲပါစမ်းလို့တက်ပါနော်ကောင်းမယ်ရှားတက်ပန်ရက်ဖြတ်မယ်ကျွန်တော်ဒီနေ့ဆက်ပြီးတော့ဒီရက်ကိုလုံးဝလုံးဝလုံးဝမတော့တော့ဘူးဆိုတော့ဒီခန္ဓာလေးရဲ့တက်နေကြတာကျော်ရဲ့အရင်ကျိတ်ပါဒါပေမဲ့အရင်ကျိတ်တဲ့အရက်ကဘာကြောင့်ဖြစ်ရတယ်လဲဆိုတော့ကျွန်တော်ပါတယ်ကျော်သားရဲ့တော့မကြိုက်ဘူးအဲ့ဒါကြောင့်ရာတက်ပန်းအရင်မတော့တော့ဘူးဆိုတော့အားလုံးကျွန်တော်ခေါ်ပြီးတော့တက်နေကြပါအေးလေးစားတယ်လေးစားတယ်ခုံယူတယ်တကယ်ကိုချီးကျူးတယ်တစ်လုံးတောက်လာတဲ့ဒီအရက်အခုလိုတိတ်ကနေဒုံကနေချက်ချင်းဖြတ်ဖို့ဆိုတာအရက်သမားနဲ့မလွယ်ဘူးတဲ့အဲ့တော့မလွယ်ဘူးမလွယ်ဘူးအခုလိုမွေးရတဲ့သားလေးပေါ်မှာထားတဲ့ဟာကီတယောက်ရဲ့မြစ်တာကြောင့်ဒီရက်ကိုဒုံးဆိုဖြတ်လိုက်ဟာဂုံယူတယ်လေးစားအံ့နဲ့အံ့ဩတယ် Thank you ကျေးဇူးပါဟုတ်ပါပြီအဲ့တော့ဟိုသူ့တို့အရက်ပေါ်တာတွေကိုလည်းနဲ့နောက်ဆုံးနေနဲ့နှုတ်ဆက်တဲ့အနေနဲ့ပေါ့ကဲအားလိုက်တစ်ခါတော့လုံးဒီအားဘာမလို့ပါလေ။ဟုတ်တော့ဟဲ့။ဟုတ်လေ။ဒီလောက်ကိုစိတ်ပိုင်းဖြတ်တဲ့လူကခလောက်ကတော့ဘာမှမဟုတ်ဘူး။ဟုတ်လို့ပါလေ။စိတ်ပြတ်တဲ့လူပဲ။ဟုတ်လား။အဖေ။ဟုတ်မကောင်းဘူးပါ။ဟဲ့ပါလား။ကျွန်တော်တော့လုံးဝစိတ်မကောင်းဘူးညာ။ဟာ။ကျွန်တော်တို့နဲ့အရက်တောက်နေတယ်။ရဲပေါ်ရဲပဲတက်ရောက်။အခုလိုကြဆုံးသွားကျွန်တော်လုံးဝဆိုင်ဘူးဟောဘယ်ကြဆိုးရမှာလဲအရက်ပြတ်တာကြောက်ဆိုးတော့သေးတာလေထွက်သွားတာဒီလည်းပြေးစေယူတာဟောဟောမဟုတ်ပါဘူးစကားပြောတော့မှားသွားလို့ဟိုတောက်ပေါ်တောက်ပဲဘော်ဒါကြီးဟိုညော့သွားတာစိတ်မကောင်းဘူးလို့ဟိုကိုကောင်းမှန်ကြီးอ่ะကျွန်တော်စိတ်မကောင်းတဲ့အထိမ့်မှန်နေနေဗျာအဲ့ဒါကျွန်တော်တစ်ခွက်တော့တောက်ပေးဗျာခင်ဗျာဟာလုံးဝမယ်လုံးဝမယ်ဒါမှမဟုတ်မှသူ့မှာယင်းနဲ့အမြခံစားနေရတာတကယ်တော့ကျွန်တော်စိတ်မကောင်းဗျာအဖေဘာလို့လဲဘာတော့
တော့ခေါက်တော့ရမှာပါ။အဲ့တော့မူရေးတောင်းတော့တယ်ဒီလိုတော့ပါရ။ဟုတ်တယ်ကောင်းမယ်။ခင်ဗျာကျွန်တော်ဆန်အောင်ရာသက်ပတ်မလာတော့ဆိုတော့နောက်ဆုံးအနေနဲ့တစ်ခွက်တော့ကျွန်တော်လည်းနှုတ်ဆက်ချင်တယ်ဗျ။ကျွန်တော်စားတစ်ခွက်တော့တောက်ပေးပါ။ဟာ။ဒါလည်းလုတ်ပေးရမယ်။အေးတတန်းတော့တောက်လာတယ်ဖောက်တယ်။သူ့အတွက်လည်းစိတ်မကောင်းနဲ့အနေနဲ့။စီးပွားရေးထိခိုက်တယ်လေ။ဒီနောက်တော့သူ့ဆိုင်သွားတော့ဒီလိုရတာ။အဖေမကောင်းလို့ပါ။ရှိတယ်လေဒုံငွေဒုံငွေနောက်သူစုဆိုင်တော့တောင်းတော့တော့လေဒါသားလေးကဒုံငွေကတော့ပြီးရနော်ကိုအောင်မကြီးမဲဒီနေ့ကဘယ်တိုင်းနေနေလေနေလေကျွန်တော်ချစ်သူနေပြက်သွားအစင်မပြေဘူးအဲ့တော့ဝမ်းနဲ့ကြည့်အထိတ်မဲ့နေကျွန်တော်တို့အခွက်တော့ထက်ချလာပါဆက်လုပ်ဝင်မဲ့လုပ်ဝင်မဲ့စားလို့ရပါစားလို့ဒုံငွေတွေအတွက်ခံစားချက်ကိုစားကိုစားကိုစားလုပ်ပြစားလို့ရပါစားလို့ရပါဒီလိုရတယ်အဖေတော်ကောင်းနေတော်ကောင်းတယ်ကောင်းတယ်ဒီတော့ကောင်းတဲ့အရေးဟုတ်တယ်မတော့တော့ဆိုတာဒါလူမိုက်တွေဆုံးဖြတ်ချက်ဆုံးဖြတ်ချက်အမဒါတွေကဟုတ်တယ်နော်စာစုံလုံးရှိသေးတယ်ဆောလိုက်ချင်အပသားမှာဝဲတီးမှာပရဲအရွက်မှာတစ်ဖက်အရေးမှာအရေးအဲ့ဒီအဲ့ဒီဒီလိုကျွန်တော်ရှာတတ်ကံတော့အချက်မတောက်တော့ပါဘူးပြင်ကြည့်ပေးတာတော့အဲ့ဒါဆုံးဖြတ်ချက်အမားလေးအဲ့ဒါမမူးကြီးကပြောခဲ့တဲ့စကားလေးနော်ဟာအချက်ဆိုတာခါတယ်နော်အမှန်တရားလည်းခါတယ်လေဟုတ်တယ်မလားဒါအရက်ကအမှန်တရားဆိုညွန်မြနေတာပေါ်ပြနေတာအာဒီမှာစိုက်ပုံကြည့်တယ်ဘယ်ကြည့်ဘယ်ကြည့်စိုက်ပုံကြည့်ရတော့ဘုရားမချက်ခိုင်းတာတော့မှရတတ်ပါရဲ့နော်တယ်နော်တယ်ဟာနော်တယ်နော်တယ်နော်တယ်ဟဲ့နော်တယ်နော်တယ်အာပြေးပါလေနော်တယ်ဟာဟာတော်တော်ပါပါဟဲ့ဘယ်လိုလဲဘယ်လိုလဲအာသာမောလို့ရောလို့ဟာဟဲ့ဘာသာမောရာတပတ်အရက်ဖြတ်ပွဲရနေရာတပတ်အရက်တောက်ပွဲဖြစ်ရတယ်လို့အမလေလူကြားလို့မှကောင်းကြသေးရလားဟဲ့အဲ့လိုတော့အပြည့်မြင်လို့မရဘူးလေယောက်ျားလေးဆိုတာအတော့စားတော့ရှိမှာပေါ့နော်အောင်ချစ်လို့နွဲ့နေရမှာမဖြစ်တဲ့အရာဟာတော်လေးနွဲ့နေရဲဆိုတာဘုရုံမှာထိခိုက်တာမဟုတ်ဘူးတောက်စာမူးရင်နေတာမှဘေးပတ်ဝန်းကျင်ကလူတွေကိုလည်းထိခိုက်တာဟဲ့ကိုကားမန်လေအရက်တာမူတာတစ်ခါမှရက်ကွက်ထဲမှာမတောင်းညံဘူးအရက်တောက်တယ်ဆိုတာဖျားမကြိုက်နတ်မကြိုက်တော်လေးကလေမသိလို့ရှိရင်လူမိုက်အပိန်းနေတယ်လို့ပဲဟဲ့နေငါ့ကိုကတ်မပြောနဲ့နော်ဟဲ့ဟုတ်တာပဲညဒီဘက်နေနဲ့တို့ရအောင်အေးကြက်လိုက်စမ်းပါဟဲ့ဟဲ့ဘာပြောရလဲကက်တီးကက်မဲ့မပြောနဲ့လို့ပြောတာဟွန်းတော်လေနေပါဦးတော်လေးကအဲ့လောက်တောင်နာတယ်ဟာလာနာတယ်နေစမ်းပါဦးနင်းရောဘာဖြစ်လို့ပုံရင်ကြည့်ပါနာနေရဟာနာတယ်လေကိုရေငယ်ငယ်ချင်းတွေမလို့နာတာတော်လေးတို့ကဘာတွေများပတ်သက်နေလို့တစ်လောက်တောင်နာရတာလဲကဲပြောပါဦးဟုတ်ဟဲ့ငါဘာပြောမလဲဟင်ဩတော်လေးလည်းဘာမှပြောမနေရလေသူပြဟုတ်နေရတယ်ဟာတင်းရနဲ့သေချာနားထောင်နင်းကဘာမှမပြောတော့ဘူးပြောသွားတယ်တွေ့လားဟဲ့အရင်တော့ဆိုလို့ရှင်လေသူ့လောက်ယောက်ျားတွေမကောင်းတော့ပြသူ့ပဲရှိရဲ့အခုဦးကောင်းမနေလဲကြာလဲကြာသူရနာနေတော့ဘာပြဖြစ်သွားလဲမသိဘူးဒီလူကြီးကမလွင်တကယ်ပဲကြောက်ပါစေထိုင်ပါတိုင်းရေးလေလာအောင်ကွာထိုင်啊沒了要你講過吧。沒事不要誒打個喏南乾州樂衛阿著阿莫馬陽爺ပြိုင်呗ယုတ်嘛說都呗。โอเค真的ယုတ်嘛嘛怎麼樣ယုတ်嘛沒提吧咧。嘿。咋咋不不不。哦沒咧哦ယုတ်記呀咧ယုတ်嘛沒提打咧你說咧。ယုတ嘛沒提。啊不不不不不不沒咧哦哦ဥပရိယုတ်ကို記來打咧ညီမတနိုင်ငံလုံးကတိတဲ့โอ้แล้วไอ้อจอมยกมามั้ยอารมณ์ตีใหญ่เลยโอ้ยกมาตีเลยโอเคตีอ่ะเราวางมาเลยครับเนี่ยวางมาเลยเราเราเลยตีอ่ะวางมาเลยลูยกมาลูยกมาอยู่ฮะฮะมาๆๆๆพี่โหโหโอ้ยกจี้อ่ะเลยโหทีนี้มามาอีกยกจี้ด่าเนี่ยยกจี้ด่าเนี่ยเอ้าเหรอมะยกมาตีด่าเนี่ยดิญัตนาโหจี้ไปแล้วลูยกมาอีกลูกขอล่ะเอาแต่เนาะลูยกมาเนาะฮะโอ้โหๆๆๆครับพี่ตีนซ่าล่ะตีนซ่าล่ะလေကြည့်ရလေကိုယုံမမတင်စားတာဘယ်လိုတင်စားလဲဗျာကျရုံမာနေတစ်စစ်တော်လာကိုတက်ငယ်မနေဒီမှာပါကုန်ပါဦးမယ်ဗျာကြည့်ဘူးလားဟာဟာဟာဘူးမ
ပါဗျာခပြားဗျာပြန်ပြန်ကျုံနေမှာတိတ်တော့မထုတ်ပါနဲ့ဟောကျွန်တော်ခုဆိုလို့ရှိရင်ဟိုတိုင်ပေါင်းစုံပြိုင်ပွဲဖြစ်တဲ့ဟို MMA ပြိုင်ပွဲတွေမှာကျွန်တော်လူသိများပါတယ် MMA ဆိုပါလေဟိုမောင်မောင်အေးကိုပြောတာပါဟောကလိုကြီးနေဟဲ့မောင်မောင်လေအားမဟုတ်ဘူးမောင်မောင်အေးဆိုတော့ကျွန်တော်ရဲ့ငယ်နိုင်မယ်ဟောအော်လက်ဝိသမန်တက်မြေရုပ်မှာအော်လက်ဝိလောကရေရုပ်မှာရုပ်မှာဖြစ်သွားတာရုပ်မှာဖြစ်သွားတာဟုတ်ကဲ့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 ဟိုမြမစပကြီးမူရေးဆိုဆိုတင်စားကြပါမှန်ပါတယ်ဟောကျွန်တော်ကိုလည်းတကဘာလို့တင်စားကြပါဘယ်လိုတင်စားလဲမြမပုတ်တင်ညိုးဆိုပြီးတင်စားကြပါတထောင်ပိုးလောက်လို့စားပါဗျာပုတ်ဘူးရမယ်အဲ့ဒီတော့စားရပါဘာလို့ပုတ်တင်ညိုးဘာလို့ပုတ်တင်ညိုးဟုတ်တယ်ဟုတ်တယ်ကျွန်တော်ကလက်ဝိထူခေါင်းနေနေတော်လေးနေနေတို့လားအော်ထိုးထိုးလဲဟာမထိုးလိုက်စရာမလိုဘူးမြတ်ကျွန်တော်ခေါင်းကြီးတောင်တစ်ဖက်လောက်ကြည့်မူပြီးတော့ပြတ်တော့ပြိုင်ဘက်ကလဲသွားတာကျွန်တော်အများနဲ့လိုက်တာအလဲထိုးပေါ့ပြီးခဲ့တဲ့ပွဲကကျွန်တော်ကပတ်ရတာဟာကြည့်စမ်းကပတ်ကျွန်တော်လူလာပြီးလို့ရှိရင်ကျွန်တော်လာပြီးကျွန်တော်ဘောင်းပြီးလူဝတ်တက်ဘောင်းပြီးလူပြီးအဲ့ဒီလူပဲနောက်ဆုံးအတွင်းကန်ဘောင်းပြီးကစားလိုက်လူမြတ်ကဟာတော့လူတာတပိုင်းနဲ့ပြန်တက်ပေပေရောက်ကမှမသိဘူးပေပေရောက်ကလာလေတားရောက်ပါလို့ပေါ့ဘောင်းပြီးလူလေဟာပုတ်ပေးလားပုတ်မော်ဘလောက်ပါတော့ဗျဘာမလို့မမပါဘူးမင်းတို့ခေါ်လာတာတားတော့ရဲ့လေဟာပြရစင်နေစင်စင်ပါလေရေစိလာတာပါဟာဘာလို့ရောက်လာလဲဘာလို့ပြောတာဘာကြီးလဲဆိုးလို့ဟဲ့ဘာလို့ရောက်ပြောတယ်လဲမင်းတို့စင်နာကိတ်တာကြီးခေါ်လာတာမဟုတ်ဘူးနော်ကိုကပြင်းနာသင်ဖို့ခေါ်လာခဲ့တာဩဒုက္ခပါပဲကွာဒီမှာယောက်ျားလေးဆိုတာလေထိုးရဲ့ကြီးရဲ့တန်ရဲ့ဖြဲရဲ့တိုက်ရဲ့ကိုက်ရဲ့ရတယ်ကွာဟိုတန်ရဲ့တန်ရဲ့ခိုက်ရဲ့ရတယ်နော်အဲ့ဒါမင်းတို့ခေါ်လာတာကေဆရာရုပ်ပါလိုက်ပါတော့ဒါပဲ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 ကိုဆရာရုပ်မှာပုံသွင်းလိုက်ပါတော့ဟုတ်လားကတ်ကြီးလေးပဲတကယ်ဘာလို့ပို့လဲဆရာသူစပင်းအရင်ပုံသွင်းမယ်ဟုတ်ကဲ့ဘယူတီပါလာခေါ်စပါဟာပုံမှုလေးသူများသူမှမဟုတ်လေကတ်ကြီးတက်လက်နဲ့စပင်းပုံစံကိုတွင်းလို့ရတော့ကျွန်တော်ရဲ့တက်ထားတဲ့ပညာနဲ့သူ့ဖိုက်တာပြောင်းပုံသွင်းမိမယ်အော်မင်းများသာတွင်းပေးလိုက်ပါဆရာအောက်ရှေ့ကစတွင်းပေးမှာတွင်းပေးလိုက်ပါတွင်းပေးလိုက်ပါဟောသူ့ပုံသွင်းနဲ့မင်းတို့ကဘေးရထိုင်ကြည့်နော်ကြာကြာဖြစ်တော့ဆရာကြီးကိုလည်းပြီးပုံသွင်းမယ်တစ်ခေါက်တော့ပဲနော်ဟာပုံလေးကျွန်တော်သူစံမလို့လေကျွန်တော်ကြားပြီးသားရပြီးသားဟုတ်လေကြားကြားရရပါအေးပြော့စားဟဲ့ဟုတ်ကဲ့ဟာလည်းမလို့ပါငါပါရေကင်းလိုက်ရှင်နေပြီမင်းများသာတွင်းပေးလိုက်ပါမင်းများခေါ်ပါလိမ့်ပါတော့လက်ဝိပညာပဲဖြစ်ဖြစ်တိုက်ပညာပဲဖြစ်ဖြစ်ကိုခံပညာမှန်မြတ်အားလုံးအထူးအရေးကြီးတာပါအောက်ပိုင်းအရေးကြီးတယ်ဟဲ့တော့လေမင်းတို့ဘယ်ကြည့်လဲအောက်ပိုင်းဆိုဟာအောက်ပိုင်းမှာမယ်အောက်ပိုင်းခါရမယ်အောက်ပိုင်းတောက်ရမယ်အောက်ပိုင်းဖြောက်ရမယ်လို့ပြောတာကွာဆရာဘောဟိုင်းဘရောရောက်တဖေးဖေးနဲ့ကြောက်မယ်ဟဲ့ကောဟာဘာပြောတယ်လဲအတီးပြောနေတာသေချာနာတော့တကယ်တော့မြမတိုက်ပြင်းညာဆိုတာခေါက်ခါချီလက်ဣလေးချက်မပြတ်စီရဒုက္ခမပါပါဆရာဟုတ်ကဲ့တကယ်တော့ဒုက္ခမပညာနဲ့တိုက်ပညာဆိုတာဆက်ဆက်မှုကြီးရှိနေတယ်ဒုက္ခမနဲ့တိုက်နဲ့ဘယ်လိုပတ်သက်လို့လဲဆရာပတ်သက်တာပေါ့ကွာမင်းကဒုက္ခမဆိုတာလည်းတနဲ့စားရလीဟုတ်ကဲ့တိုက်ပညာဆိုတာလည်းတနဲ့စားရလीဟုတ်ကဲ့အဲ့အဲ့ဒါမျိုးဆက်ဆက်မှုရှိနေတယ်လို့ပြောတာဒါဆိုတိုက်ငံမတည်းရလည်းတနဲ့စားတာလीဆရာဒါပေါ့ပေးတယ်လည်းတနဲ့စားတာပဲငါ့ကိုပေးလိုက်တော့ဟုတ်ကဲ့ဆရာပေးတယ်ပေးပါတယ်ပေးတယ်ဟဲ့ကောင်းလေရာပြီးတော့ကောင်းမြင်တာမြင်တာဒီတိုက်ငံမတည်းကိုပဲမင်းတို့တော့တကယ်တော့တိုက်ပညာဆိုတာအရေးကြီးတယ်ကွာ။ဘာကြောင့်လဲဆိုယောက်ျားတို့တတ်အပ်တဲ့1818ရဲ့ပညာထဲမှာတိုက်ပညာပါတယ်။ဟုတ်လားမလား။ပါလေ။မင်းတို့ကထင်သေးတဲ့မျက်လုံးနဲ့ဘယ်လိုဆရာကြီးပညာဆန်းညာလား။ဟုတ်လား။ဆရာကြီးပညာဆန်းလား။ကောက်လေး။ဆရာကြီးထိုးလိုက်။ထိုးလို့ပြောနေတယ်။ထိုးနေလေ။အော်ထိအောင်ထိုးပါ။အော်ထိအောင်ထိုးနေတာပဲ။ဟာ။မင်းဘာနဲ့ထိုးနေလဲ။မျက်စောင်းလေ။မျက်စောင်းထိုးတာလေ။အာမဟုတ်ဘူးလေကွာ။မင်းကိုလက်လက်ထိုးခိုက်တာလက်နဲ့ထိုးခိုက်တာ။โอ้ดำเนี่ยลွယ်ๆเลยเอ๊ะยอดเลยโหดทุกข์มาเว้ยกัวละตี้เนี่ยโทไข่ด่าละตี้เนี่ยอ๋อละตี้เนี่ยอ๋อคิดอยู่ลูกกว่าลูกกว่ามาแล้วยาลูกกว่ามาน่าเลยไอ้เกลือเนี่ยเฮ้ยเอ๊ะเมนูอ่ะกูแค่ปัญญาบาแล้วสุดแล้วเมนูเสียอีปะโอเคแฮร์รี่เมนูมาโทรแต่ไม่รู้โทรหรือเปล่าเนี่ยจิบมาล่ะเสียอ่ะมาโทรเองมิ้นท์น้องอ่ะโทรมาเนาะโทรโทรมั้ยโทรมั้ยมิ้นท์น้องอ่ะโทรมาโทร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 มั้ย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 ဆရာကြီးနဲ့ဆက်ထားတာကြာပြီလေဗျာဘာသူမှမဆိုရဆရာကြီးမိန်မလို့သွားဆုံးလာတော့ကြာပြီကြာပြီဒီလိုပဲရှိရမယ်လေဒီလိုပဲရှိရမယ်ဆရာကြီးကဓာတ်တိုက်ပညာဟာလွယ်မြောင်နဲ့ခက်တိမ်မြောင်နဲ့
ကောက်ခါချီလက်ဤလေးချက်မလေးလေးဆရာရှင်တော့ဘာတော့တက်ငယ်မလေးထိရောက်သွားအောင်ပဲအေးရန်ဒီပို့ပလိုက်မှာနော်ဟုတ်တယ်ဟုတ်တယ်ဒါသိုက်ပညာဘလောက်ကက်ခဲနဲ့နေပြီဆရာကြီးမင်းတို့အံဩသွားအောင်ပြဟုတ်အဲ့ရတပည့်ကြီးနော်မင်းတတိတလုံးပြစ်တင်လိုက်စားဟုတ်ဟုတ်ဟုတ်ယောဟောလေးသားတော့ဆရာကြီးမသိနော်ဘယ်လိုကြည့်စားပါပါပါလေးတော့ဆက်တော့ဆုံးပြရအောင်အပတ်ဟုတ်တယ်အဟောကြီးရောသွားပြီလားမိုက်လိုက်ချင်တော့ရောသွားပြီမလားမသိဘွားနဲ့ပြေးချတယ်လို့ပဲဟုတ်ကဲ့ဟဲ့ကောင်ရာဆရာကြီးရဲ့ဒါဟာလို့ထလုံးအကြီးလို့လက်စွမ်းကောင်းလို့အကြီးလို့ဒီလိုဖြစ်သွားတာဘာရှိသေးလဲပန်းလေးရှိအိုက်ပန်းလေးပြစ်ကြတယ်ဒီပြန်အစိတ်နဲ့ပြောမှဖြစ်သွားအောင်ဆရာကြီးဟာလို့ဒါပညာလည်းပြရတယ်哈哈哈你們你們這哈哈對這拍天氣的就要變變了這拍幹嘛要我錄這拍幹嘛不能看打太一變了我變脫了誰要說怎麼加的你過來他變進來啊到底變是內外不洗到那口沒捡到那口沒捡到哎那叫不如自費去他啦過誰你娘的刷你到底過到底誰鬧著弄咧啊你弄啊估計這個倒了那怕估計不要嘛了這路過哈ပြောမှာလေရှင်းမနေတော့ထားပြီးပြောရမှာပဲဟုတ်ကဲ့ပြောပါဒါမှမိမသာရှိနေတဲ့ဒီအစားမျိုးပြီးပြီဟုတ်ပါဘူးခုဟာကိုယ်နဲ့လိုက်လှုပ်ရှားနေရတယ်ဒီလိုကဟိုမင်းတို့ငါ့ကိုဆန္ဒပြပြီးပါလားဟုတ်ကဲ့မင်းကိုပြောပါအေးဘောမဲလည်းပါဘာမလဲဟိုမဟုတ်ဘူးလေကျွန်တော်တို့ကဟိုကလေးသားရဲ့တကယ်ချင်းနေဆိုပေမဲ့ဟိုပုံပုံပုံရည်ကြီးတွေမဟုတ်ဘူးအဲတလိုင်းစီတလိုင်းစီဘာလို့ပြောနေရလဲဆန္ဒပြဆိုပုံရည်ကြီးကိစ္စမပြောစမ်းမနဲ့ကွာအဲ့ကိစ္စကစိတ်နာလုံးလို့နော်ဒီလိုဟုတ်ငါမှအခုအရေးတကြီးလိုအပ်နေတာနော်မင်းကလေးတယောက်ပဲအဲမင်းကလေးတယောက်ရှာပြစမ်းပါအဲ့ဒါတော့ကျွန်တော်မကြွားဘူးလေအေးဒီကိစ္စကြီးကဟောဒီလိုရှိတယ်လေမင်းသွားနေကြမတ်တရွှေအင်ကိုဦးလေးကိုပို့ပေးလိုက်ဟာဟုတ်ကဲ့ဒါရောက်နေလို့အော်အဲ့လိုမလုပ်နဲ့လေမတ်တရွှေတော့မလုပ်နဲ့လေကွာမရနဲ့ဟောမတ်တရွှေမလုပ်နဲ့အဲ့ကြဟိုကျွန်တော်ကမကြွားတော့ဟိုဒီလိုလုပ်ဦးလေကဟိုစိုက်ကယ်ကယ်ရီတမားတွေကိုမေးလိုက်ဟုတ်တယ်ဟုတ်တယ်စိုက်ကားဆရာတို့တိုက်စီတမားတို့တို့တားကြွတာတားကြွတာဟာအဲ့ဒါဆိုနေမှာပေါ့မရနဲ့အော်အဲ့ဒါဒီလိုလုပ်လို့လေဟို KTV တို့မဆက်လို့ရှင့်ပါ။ဟာအဲ့ဒါဆိုလေပဲမဖြစ်ဘူး။ဟာအဲ့ဒါဆိုဒီလိုဦးလေးဟာဦးလေးလည်းအတေတကြဖြစ်သွားအောင်။နောက်မိမယူလာ။ကောင်းတာပဲ။အဲ့ဒါအဲ့ဒါ။အေးရောဘာလို့နောက်မိမယူရမှာလဲ။ဒီတိုင်းပဲစားနဲ့စားပြရစီနော်။အပူတော့မရှာပြရစီ။တီတီတတ်တတ်နေချင်တာမိမလိုချင်တာဆိုတရား။ဘယ်လိုပြောလို့မိမလိုချင်တာ။ငါလိုချင်တာမဟုတ်ဘူး။ငါတို့မဟုတ်ဘူး။ဘလို့ပြောလဲ။ငါသားအတွက်ငါသားအတွက်မင်းတို့သိတဲ့အတိုင်းပဲဒီကွာ။ဘာမှတကောက်ကိုခံပညာကိစ္စနဲ့စမ်းပြီးပြီးအဆင်မပြေဘူး။ဒီတကမိမကိစ္စနဲ့ဆွဲကြည့်မအောင်အဆင်ပြေမှာ။နော်အဲ့ဒါကြောင့်မင်းတို့ရှာခိုင်းတာအဲ့ဒါဆိုရင်တော့ဦးလေးဝေးကြီးမစင်းစားနဲ့အေးပါဒီတော့မှပဲစင်းစားမှာပေါ့ဘယ်သွားစင်းစားခြင်းလို့မင်းဟာဟာမဟုတ်ဘူးလေဦးလေးဟာအဲ့ဒါကိုအရှိကြီးမစင်းစားနဲ့လို့ပြောတာအေးပါအရှိကြီးလည်းမစင်းစားပါဘူးကွာသူတည်းအရေးပူမပူမနေမမြဲလို့ဆိုလို့ရပါတယ်အေးပါမဟုတ်ဘူးမင်းတို့တော့မင်းတို့အမားနေတာဘာမှအကျေချက်ပြီးစင်းစားကြမလို့ဘူးအေးစင်းစင်းစားလို့ရတယ်အဲ့ဒါပြောနေတာဦးလေးလည်းအကျေချက်ပြီးမစင်းစားနဲ့တော့ဟုတ်ကဲ့မင်းလည်းမပြောနဲ့ဦးလေးလည်းမပြောကျွန်တော်ပြောမယ်အဲ့သူ तू ပြောမယ်အောင်ချစ်တော့ဆိုရင်တင်းရနောက်အကူညီတောင်းအစစ်ကြီးဘယ်တင်းလဲ။အော်ကျွန်တော်တို့ငယ်တုန်းကအကြောင်းမအတူတူကြောင်းတက်လာတဲ့ငယ်ချင်းတွေ။ဟုတ်တယ်။ပထမကဒီကောတင်းရနံကိုချစ်တယ်လို့လို့ကြိုက်တယ်လို့သွားလှုပ်တာ။ဟုတ်တယ်။ကောင်မလေးကလည်းပြန်ပါလာတော့ဒီကောနောက်လဲသွားတယ်။ဟုတ်တယ်။အဲမင်းတို့လည်းပေါင်းလို့ဖြစ်တယ်။ကျွန်တော်လည်းဟာအောင်မဟုတ်ဘူးလေ။ဘာလို့လဲဦးလေး။လေနောက်လဲသွားတယ်ဆိုဘာလို့နောက်လဲတာလဲဒီကောဘာလို့မလုပ်ရဲ။မင်းကလေးဘက်ကိုစိတ်မပါတော့ဘဲနဲ့ဒီဘက်ကိုပြန်လာ။အဲ့ဒါမင်းတို့ကြောင့်ဖြစ်လိမ့်မယ်။မင်းတို့နဲ့ပေါင်းတော့အပျော်ပါမဲ့ပြီးတော့အဲ့ကောင်မလေးဘက်ကိုစိတ်မလဲတာနေမယ်အဲ့ဒါပြောတာ။ဟုတ်တယ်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 ဘာလို့ဦးလေးအဲ့ဒါဟိုအဲ့တင်းရနံကိုအကူညီတောင်းအစ်စင်ဖြစ်လိမ့်မယ်။ဟုတ်တယ်အဲ့ဆိုငါတို့ချိန်ပြီကွာဟာဟာမလို့ပြတော့ဟိုအောင်ချစ်ဦးလေးတားတော့လေငါသားတော့လေငါအမျိုးဆုံးချိန်ပြီကြာလားဟုတ်ဟုတ်လေဟာတော်မဲတော့မသိဘူးသူသူစားရပါလား
ဘာထူးသလိုလဲငါအရင်ကပူချောနေဆိုတာဒါတော့မိုးစိတွေမပြေးခဲ့ရသေးဘူးမဟုတ်ပါဘူးပဲတခါမှကျွန်တော်ဒီလိုဆိုင်မှာတခါမှလည်းမတွေ့ဘူးလို့ပါဟောနေ့ကလေတွေ့ကြတာပေါ့ကွာဒါပေမဲ့ budget အနေထားရှိသေးတယ်ကွာကဲတို့အိတ်ဖောင်းလို့စိတ်ပြောင်းလာကဲပြင်ခြိုက်တာမှသူကားပါတဲ့အောင်ဒီမှာမစားရတာကြာတယ်ဟာလို့ကြောင်ပါပြီနော်အေးမှโอ้ว่าจะดีอ่ะเดี๋ยวดีหน้ามาง่ามิสุเดียวนี่แหละไรเดอร์เดียวไปซ้อมไปนะงาเสร็จตัวตุ้ยเสียได้สิลูกว่าตูตัวนี่มันก็เปลี่ยนเลยอ่ะเว้ยมึงก็เพิ่นเนี่ยสิลูกอ๋อไม่ติดหรอกตุ๊กาเนี่ยงาตะแคงอาเป้นี่ล่ะเนาะอะกูจုံลงนี่งาตะสันนี่ตัวทอดปั่นได้มั้ยแกกุตุยาไปเนาะงาတော့มามาละอ๋อมาโอเคโอ้เนเน่เปียละเนาะตะสันจะจ้างมาอ๋อเมียแหละกว่าต้าบาเจ๋อแล้วยิ้เสร็จป่ะอ่าเมียดีไซน์มาเลยเจ้าไม่ซ่าแกป่ะกว่าเจ้าซ่าแล้วเมียเชิงกูมาเต็มไปก่อนบ่งาติเฮ้ยไอ้สิมาโอเคยอดละกูมากูโกยเลยยอดดิอ๋อว่าไปต้อมหมดเลยเอ้ยช้องไปหมดชิอ๋อมะพูดีหน้ามาโหอติเดียวอีกครั้งนึงดิโหลมาพี่ซ่าซะจ้ะอือจ๋าละเนาะพาเลยพาอีอ่ะแทปูล่าล่ะลูกเนี่ยมาไม่ติดพี่เนี่ยพี่เนี่ยแค่นี้ก็ไม่ตัดหรอกถ้านะคะน่ะดิปูล่าป้อเด็ดโอ้เด็ดอ่ะว่ะอัศน์นะอัศน์เลยฮัลโหลล่าไล่ก็เสียไปแล้วก่อเนี่ยเว้ยเนาะมาสการ์ลี่นั่นแหละสู้ห่าเด็กคนเด็กคนจะดูอยู่เราจะโทรได้ดีนะโทรทำฮัลโหลเด็กคนล่าล่ะบ่อะไรสู้เนเน่ลี่ก็เชิญท่าล่ะบ่งาดีอยู่ล่ะแม้สู้รออะไรลี่เนเน่บ่ว่าเปลี่ยนมาบ่ลูกตีนน่ะนี่น่ะเบลี่อ่ะยังตาอ่ะเว้ยเนาะเฮ้ยเนี่ยง่าบ่มาเลยไม่เกี่ยวอ่ะเด้งาแลกูไก่เลยล่ะลูกอ๋อขนาดนี้นี่บ่โอเคนะเตลี่อ่ะยังตาแล้วนี่งาแลไอ้หลูกูนี่ซู้จินโลบ่ๆบลูนี่อ่ะซู้จินโลหรอล่ะโอเคเลยบ่บลูเลยงาแลนี่เนี่ยซู้ยังหล่ามาเฮ้ยอ้าวอ้าวโอ๊ยเสียงาชิบะเนาะเก๋ๆๆนี่ง่าเฉยน่ะบ่กิซ่าเลยเปียวเฮ้ยงาเนี่ยดีกว่าไม่เฉยมาบูยายาซ่าๆอยู่กว่ามันเน่เนาะนี่เปียวนี่ง่อดูว่าใช่ดาสิฮะนี่อยู่กว่าแลมะเนออก้างกว่าแลมะเนอดีเนี่ยเอาแลงาบ่เชยอูนี่อภิเปียวรอเปียวเสียชิโลโตอ๋อนีเน่อภิเนี่ยเปียวเสียชิจาเวอุสาโอ้อภิตั้วเปียวบ่ล่ะง่าหอกล่ะเปียวเนี่ยนี่อภิเปียวรอนีอ่ะง่าโอเปียวเสียชิโลดีไซน์มาใช่ดาเด้อ๋าบ่หอกดาดิงานี่บ่ใช่บ่อูอะคูเรามานี่นีง่าวายมาลาถ่ายนี่โลอ้านาดินี่โอสกาละคันนี่เปียวเนี่ยน้าแลล่ะจ่อมาซ้าจินามาบ่มาซ้ารอไอ้ช่างมาเลยป้องเหยียจีเนี่ยทําเม้เนี่ยอ้าอย่าป่าอย่าแหน่ไปแล้วซ่าจับไปเอาเว้ยตั๋วดิฮะสิมองตาหน่าพี่ก็ตาเนี่ยแล้วก็ตาเนี่ยโหลเลยจีมองเปียวไปเปียวส่งเนี่ยได้ดิงัวเนี่ยกัดตั๋วดิก็งัวตัดมาสิหนีบ่ขยินน่ะโคบิ๊ดเนี่ยคุณน่ะป้องเหยียจีเนี่ยบ่ได้มาเลยค่ะดิเราไม่จ้าเลยเฮ้บ่าป้องเหยียจีมามาอูงัวท้อซ่าเนี่ยคุณเน่บ่ตุ๊จมยกมาเนาะขยินน่ะท้อกันอยู่ล่ะอ๋อมาท้อกันอยู่มาป้องเหยียจีงาပြောပါတယ်ပုံရည်ကြီးอ่ะပုံရည်ကြီးပဲဘယ်တော့မှလုံးရည်ကြီးဖြစ်မလာဘူးလို့လုံးရည်ကြီးဟာတခါမှမကြောက်ဘူးပါဘူးဩလုံးလုံးရရနဲ့ယောက်ျားဖြစ်မလာဘူးလို့ပြောတာသွားတွေ့တာကနေ့မှာဩတော်လေးရယ်တမိလဲလေဟုတ်သူတမိနဲ့စကားပြောလိုက်ပြီဆိုလို့ရှင်သူပြန်များကြများကြားလာမလားလို့ဒါမဲ့ပုံရည်ကြီးอ่ะပုံရည်ကြီးပါပဲစိတ်ညစ်တဲ့အောင်ချစ်တယောက်လို့ရောက်လေတကယ်ပဲသိပြီမလားမလေးဟဲ့ညီပြာဘယ်လိုရောက်လာငါကလည်းရိုးရိုးလေးတို့ရင်းနေတယ်ခီးသွားဥပဒေဆိုတာနဲ့ညီအောင်လို့ရောက်လာဟဲ့နင့်ကိုမကြိုက်တာအဲ့ဒါလေနိုင်ငံရေးမလုပ်နဲ့လို့ပြောထားရလေအဲ့လေလေးလေးရလေဟိုကောင်ကောင်းလို့နော်လူငင်းချမ်းသာကိုနဲ့လွတ်လာတယ်ဒီမှာငါတို့မှာဦးလေးပြောပြမယ်လူတိုင်းလူတိုင်းနိုင်ငံရေးနဲ့မကင်းပါဘူးငါတို့မှာဖေးဖို့သုံးတယ်မလားအေးအဲ့ဒါနိုင်ငံရေးလောက်တာပဲလေဟာ
ို့လဲဥပမာဘူချုံမွေးနေမှာတယောက်ယောက်ကတင်လိုက်မယ်ဟောအဲ့ဒါကိုကိုကမျိုးသားရေးစိတ်ဓာတ်အပြည့်နဲ့လိုက်တို့ share တို့လုပ်လိုက်မယ်အဲ့ဒါနိုင်ငံရေးလောက်တာပဲတို့လက်သန်းလင်းမင်းစွန်းယုံလောက်နေတို့ပြည်သူတွေတာဝန်ကျင်နေပြီလို့ထင်လားနုံထဲမှာကျွန်နေတဲ့လဲဘိတ်ကိုဝိုင်းပြီးတွန်းပေးကြစမ်းပါဒီနာမှာလက်ပိုက်ပြီးအပြစ်စကားကြီးပြောနေတော့ဒီမိုကရေစီလမ်းကြောင်းဆိုတော့ဟာကြောင်ဆိုရောက်လာမှာမဟုတ်ဘူးနော်ဟုတ်တယ်နေလဲရောက်မလာသေးဘူးနော်နေဝင်လာရလေလက်ထိတ်နဲ့နှမ်းနေရပဲဘယ်နည်းရဲစကန်ကလာခေါ်မလဲဆိုတော့ကြောက်နေရတယ်အဲ့ဒါပဲအမတို့ကအဲ့ဒါပဲရဲဆိုတာနဲ့ပြပြခန့်ကြောက်နေကြဟုတ်မအမတို့ရင်ထဲမှာအခုချိန်ကြီးအကြောက်တရားဆိုတာကြီးဆိုးမိုးနေတော့မယ်တကယ်တော့ရဲဆိုတာကြောက်ရအောင်လို့ရဲဆိုတော့ကျွန်တော်တို့ပြည်သူတွေကိုကူညီကာကွယ်ဖောက်ရှောက်ဖို့အတွက်ဖွဲ့စည်းထားတဲ့အစိုးရဝန်ထမ်းရှင်းတယ်နော်လေးလေးဖွဲ့စည်းပုံရန်ကုန်ကိုလာပြီးဘာလာလောက်တာလဲဘယ်နေ့ပြန်มาလဲဘယ်နေ့ရက်တောင်နေအောင်มาလဲသူမခုမရောက်တာလေပြန်မှုဟာဟာဒီရန်ကုန်มาနေပြီးနိုင်ငံတော်ကြီးအတွက်တောင်းဝင်ကြေတဲ့ပြည်သူတယောက်ဖြစ်အောင်ကြိုးစားအောင်ပါဟာဘာလို့มาလဲဟင်ဘာလို့ออกมาလဲအခု Facebook မှာကစ်စားနေတဲ့တတ်ငယ်မရေนี่ล้มลงล่ะไอ้บีนาคลีลิวช้าอยู่บ้าบ้าดิเปาะนี่อ่ะแลมาไอ้ไอ้ตะเงินมะเร็งจู้ลุนเนี่ยกองนี่โหเตราไม่ได้ด้วยสันน่ะดิทุบพอพี่แล้วจู้ซ้าไปอ่ะอูมามางาม้อเนี่ยหาน้ํามั้ยไอ้ใส่มาน้ํามาไอ้บออ่ะแล้วไอ้ลีเนี่ยบ้าดิชอบเปาะนี่ล่ะดิไอ้มาน้ํามาน้ําไม่ใช่น้ํามาไม่ใช่ลาพี่แล้วငါလည်းစိတ်ညစ်တယ်ကျွန်တော်တို့ကိုခေါ်တယ်ဗျာဟေးမင်းတို့ကရောက်မလာလို့ငါလိုက်လာခဲ့ရတာမဆောင်နိုင်တော့ဘူးကွာဘာကြီးလဲရေးစားလဲဒီလိုကွာငါယောက်ျားတယောက်လိုလူစီတယ်ငါ့ကိုရှာပေးစားကွာတောင်းတောင်းချောင်းပြောက်ယောက်ျားပြီးပြီးတတာကွာတန်တန်မာမာရှာပေးစားကွာဟာဦးလေးဟာဒီကိစ္စမျိုးကဟိုအခက်မသိရင်အသက်ပါပါသွားနိုင်တယ်နော်နောက်ပြီးတော့อุเลยขานากูမျိုးเนี่ยဆိုတောင်းယောက်ျားရမှာမဟုတ်ဘူးညာအာอุเลยအထင်တော့မထင်တော့အောင်ချစ်တောင်းမှာပဲဒီလိုကိစ္စမျိုးကိုမဆန်းတတ်သေးတာอุเลยလက်တွေဆန်းတတ်တော့မယ်ပေါ့တခါပြပါအေးပါဗျာอุเลยဒါလည်းဆိုမယ်လူပြီးခံလို့မဖြစ်ဘူးတော့ဟေးဟောอุเลยဒီတီချော့ကွက်လုံးကဇိုးလို့သိထားတာဟုတ်တယ်အခုမှຫນွယ်ဇိုးကြီးမှန်းသိတယ်ဗျာခြောက်ကြီးပါမှာဟေးမေးပါဟာဟေးဘာဒီပြောနေရလဲဘာဒီပြောနေရလဲဟေးอุเลยอุเลยပဲဟိုယောက်ျားကတောင်းတော့ကိုကလိုလိုအဲ့ဒီခင်တော့ယောက်ျားပြီပြီတတတန်တန်မမဆိုငါ့အတွက်မဟုတ်ဘူးငါတားအတွက်ရှာခိုင်းနေတာဟာရှာခိုင်းတာဟာဟာပူတော်အဟောပူပြီးအဟောသွားပြီဦးလေးပူပြီးအဟောသွားပြီဟမ်ကိုတားတယောက်လုံးကိုဒီလိုလိုင်းသွင်းနေတာဦးလေးဖခင်မြေတာဖခင်မြေတာဟာဒီဇက်ကိုခမရကိုတိုင်းသွင်းပေးနေတာပေါ့ဦးလေးဟာအဖေလေးကွာဘယ်ကြည့်ရပါ့မလဲအေးဘောဒါကြောင့်လဲဟိုက6မိနစ်ဟဲ့ဟေးဘာဒီပြောနေရလဲမဟုတ်ဘူးလေဇက်ဇက်သွင်းနေတာဆိုလိုင်းသွင်းနေတာဆိုဘာဒီရောက်ပြောနေရလဲငါကတော့တောင်းတောင်းတင်းတင်းတန်းတန်းမမယောက်ျားကြောက်လို့ခြင်းလေဆိုတာကလူမိုက်လို့ခြင်းတာနော်လူမိုက်ကတကောက်ရန်စတကောက်တီးပခဏတော့ပြန်ရန်ဖြစ်အေးယောက်ျားစီပြန်ပေါ်လာမလားအဲ့တော့ငါစမ်းသက်ခြင်းနေတာမိုက်တယ်နော်အဲ့ဒီကြမဆိုးဘူးငငယ်တော့အောင်ချစ်ဆိုတဲ့ကောင်ကထစ်ကနေတာနဲ့ကုန်းကြိုက်ပြီးတာဘယ်ကုန်းကြိုက်လဲမဟုတ်လေအသားရှိတဲ့နေရာလေးကံမောင်းနေပေါင်းနေအဲ့တော့ဒါရမ်းကြည့်တာဟုတ်တယ်အခုကြီးတော့မှအဲ့ဒါဘယ်လိုဖြစ်သွားမှမသိဘူးမင်းတို့တော့ဖြစ်လိမ့်မယ်ဟုတ်တယ်ကျွန်တော်တို့မဟုတ်ဘူးကျွန်တော်တို့မဆိုင်ဘူးလေမင်းတို့လို့ဖြစ်အောင်လုပ်ပေးလေကွာကျွန်တော်တို့လို့ကြာကြာဘယ်လိုရှိလဲဗထူးဆိုတဲ့ကောင်ကိုရှိတယ်ဘယ်ကထူးလဲဟောဦးလေဟာရက်ကွက်ထဲမှာအေဂျင့်လို့အရင်နာမည်ပေးထားတဲ့ကောင်လေအေးရန်ကလူမကြောက်ဘူးဆိုပြီးတော့အခုတေမထူးနေမထူးငထူးဆိုပေးတာတော့အော်သိပြီလေဒီကောင်အဲဒီကောင်ကရုပ်ရည်တာအားနေတာနော်ဗလာလည်းရှိတယ်စာလည်းရှိခင်ဟာလည်းခတ်တော်တော်နဲ့အေးဟေးရှာစရာမရှိရင်မိမောက်ပတ်ရှာတော့တာပဲဟာသူ့မျိုးဘယ်သွားလဲကယ်ဒီကိတ်တော်တာဟေးဘာဒီရောက်တော့တာလဲရောင်းကုန်ပြီဒီကောင်ကရှာစရာမရှိရင်မိမောက်ပြတ်တနာပတ်ရှာပြတ်တနာပြတ်တနာသူ့မျိုးတော့ချမ်းသာမပေးဘူးဟုတ်တယ်โอเคကောပြီဒါပေမဲ့ဒီကောင်ငါကူကြီးတော့လုပ်ပါမလားအာဦးလေးရယ်လေငထူးဆိုတဲ့ကောင်ပတ်ဆံပင်အကုန်လုံးဟာဟိုဟောလို့အေးဘောအဲ့ဒီကိစ္စပါကိစ္စတွေလေဟာဒါကိစ္စလေအဲ့ကိစ္စအရေးကြီးတယ်အဲ့ကိစ္စလုပ်ပါမလားလုပ်တယ်လုပ်တယ်လုပ်တယ်ပတ်စံသားရအကုန်လုပ်တယ်ကောပြီဒီကောင်ကငှားလိုက်ပြီကွာနော်ပြောလိုက်မကြိုက်ပါငါသားဒီလမ်းပြန်လာလေနော်ငါသားကိုတွေ့တာနဲ့မင်းကွန်ရှာမယ်ပြီး तू စိတ်ကြွလာအောင်မင်းဆွပြီဒါတော့ဝါသားတာဒါတို့ခိုင်းတာဟာဦးကောင်ပါအဲ့ကလူချတာမှားနေပြီနော်ကျောက်ကဒီရက်ကွက်ကဇိုးပဲနဲ့ဗျာခင်ဗျားကလည်းဇိုးတယောက်ကိုကွမ်းရှာတယ်ရာဒီဆုံးစိတ်ကြွအောင်လုပ်တာရောဘာလဲဗျာဇိုးမလို့ခိုင်းတာဗောမင်းဒီကိစ္စတွေကိုခင်ဗျားလည်းဗျာဇိုးတယောက်ကဒီကွိုင်းနေရာဒီရှာပြန်တာဟာဗျာဘာလဲဒီပဲပေါက်တယ်ရာလေမင်းသဘောမပေါက်ဘူး
ีปฏิณาเว้ยกว่างาပြောได้ควายสุดาปฏิณาชาไคนะไส้จ้วงออกลุกไคเนี่ยสุดาเมตุดอทาดิสั่วไปอ่ะเมสั่วมาตุไตติขัดจิโทจิเจจิปอกลามาบ่ดาเมียวนี่โหลเจินน่ะเอ้ยဖြစ်စီရမယ်ဥကောင်းမစိတ်တာချားလိုက်ခင်ဗျားတော့ကျွန်တော်နဲ့တွေ့လို့ရှင်စိတ်တွေကြွလာမယ်ရံဖြစ်ရှင်တဲ့စိတ်တွေပေါက်လာမယ်ဒီမှာပြောမယ်ဟိုဘက်ကမ်းမှာရောက်သွားစီရမယ်ဟာဟဲ့ဟိုဘက်ကမ်းတိကျမလို့လေဒီနောက်လောက်မှာပဲလို့ဟိုဘက်ကမ်းငါမလိုက်နိုင်ဝေးတယ်ကွာအဲ့ဒါဆိုလဲဆက်လေးကပဲပြေးလိုက်ဟာဟဲ့ဒီဘက်ကမ်းမှာပဲလို့ပါဘာဟိုဘက်ကမ်းလဲမင်းရလဲမဟုတ်ဘူးလေဗျာကျွန်တော်ပြောတာခင်ဗျားသားဟိုဘက်တပူတာပါလွန်သွားစီရမယ်မင်းလေရထားစီသွားအောင်မယ်ကွာတော်ရှည်တဲ့ကောင်ပဲဒီနောက်မှာပဲလို့ပါဘာမှဆက်လေးရထားစီစီးမနေနဲ့မဟုတ်ဗျာကျွန်တော်ဆုလို့ဒါဒီမှာခင်ဗျားသားကျွန်တော်နဲ့တွေ့လို့ရှင်လေယောက်ျားပြေးသားပြီးတော့တပက်ကမ်းခတ်သွားစီရမယ်ဟာတပက်ကမ်းတော့မလို့တပက်ကမ်းတော့မလို့လေတော့ဒုတ်ကြီးတော့ငါတင်မကြွေးထားနိုင်ဘူးတော့ဒီတိုင်းပဲသူယောက်ျားပြေးသားတော့တော်ပြီကွာတပက်တွေနှစ်ပက်တွေမကမ်းစီနဲ့ငါလည်းနားလေငါလည်းမပြောတတ်တော့ဘယ်လိုပြောမလဲဘယ်လိုမှပြောမနေတော့ကျွန်တော်တော့နားမလဲတော့ဘူးဗျာဟောဟုတ်ပြီစိတ်ချစိတ်ချကြည့်နေလိုက်ဟုတ်လားဟောဟဲ့ဟိုမှလာနေပြီတွေ့လားဩခင်ဗျာသားထီသေးကွာဩခင်ဗျာသားထီရောက်လာဘောထီတော့ရောက်မလားထီတယ်တော့မှလာနေပြီဩခင်ဗျာသားလည်းကိုယ်ရဲ့နေသေးတယ်ဗျာကစ်တူတူတူဟန်ကြီးဆောက်ကြည့်လိုက်တော့တော့တော့လာဟဲ့အောင်ချစ်မင်းဒီလမ်းကိုဘယ်သူခွင့်ပြုချက်ရလို့မင်းလျှောက်လာတာဗျာဟာဗျာဆိုတော့မင်းကမခံလေးစားလောက်တာလားအော်မဟုတ်ပါဘူးဟိုလေးစားပါလေလေးစားပါလေဟာလေးစားပါလေဆိုတော့မင်းငါ့ကိုဘူကြီးဆိုပြီးခနဲ့တဲ့သဘောလားဟဲ့ပြရအောင်အောင်ချစ်ငါတို့ဆရာဘူတော့ဘူပဲကွာဒါပေမဲ့မဟုတ်ဆိုးဘူးကလေးတယောက်နဲ့အော်မင်းရလဲဘာတွေဝင်ပြောနေမှမသိဘူးဟဲ့ငါမင်းကိုပြဿနာရှာနေတာကွာမင်းကျင်နေလားကျင်းနေပါလေကျင်းနေတယ်ဒါပဲလေအော်ဟဲ့မဟုတ်ဘူးလေကွာမင်းကလည်းမကျင်းနေဘူးတော့လုပ်လေကွာအော်ကျင်းနေပါလေဆိုမှပဲကိုကြီးကလည်းဆိုအော်ဟဲ့မိဒေါသထွက်မှလာမှာဖြစ်ဘူးလားပြောကွာဟိုဒေါသမထွက်ချင်ပါဘူးဒေါသထွက်လို့ရှိရင်ရုပ်ကြီးကစိုးနေမှာပေါ့ဟိုကြောက်စရာကြီးချစ်ဖို့လည်းမကောင်းဘူးဘုရားကွာအရင်တည်းကကြောက်စာတွေပေးစာတွေနဲ့ဟာဟဲ့အောင်ချော့ဟမ်ဘာလို့ချော့ရမှာလဲရမ်းလည်းကောင်းကြီးမှာလူတွေလည်းအများကြီးပဲชุบเลยဆိုလို့ရှင်တော့ပြူပြူชุบเลยအဲ့ဒါ change change လိုက်အော် change change မင်းတို့ကဒါမျိုးကွာဒုက္ခပဲဟဲ့ဒေါသထွက်ပြီးတော့စကားလုံးသွားတာကွာအောင်ချစ်လို့ခေါ်တာအဲ့အောင်ချစ်မပြောလို့မှလည်းပြောငါဆရာတော်တော်ဒေါသထွက်နေပြီနော်ဟဲ့စကားလည်းမပြူနော်မော်လမြန်ခေါ်လာတာအဲ့တော့ကျွန်တော်ဆရာတို့ပြောတော့ကျွန်တော်မပြောခိုင်းပါနဲ့ကျွန်တော်စကားမပြူတာမင်းကဘယ်သူမှပြောခိုင်းနေလို့လဲဟဲ့ဒီမှာမင်းကငါပြဿနာရှားနေတာကွာမင်းဒေါသထမလာမထွက်ဘူးလားပြောမင်းကငါထုံးပြီးတော့မယ်နော်ဟဲ့ထီရဲထီကြည့်လိုက်လေဒီကပွက်သွားအောင်မယ်ဟွန်းအဲ့လိုပြောလို့ရှင်လေအကူကြီးကတကယ်ထုံးမှာပေါ့နော်ထုံးမှာပေါ့ထုံးမှာပေါ့ဟဲ့လေကြာပါရကွာဝိုင်းဆွဲကွာဆွဲကွာဟောဒုက္ခပြောလေဘာလို့ကြာတာလဲဘာလို့ကြာတာလဲဆွဲဆွဲဆွဲမင်းဖေကိုဆွဲခိုင်းတာမင်းဖေဆွဲခိုင်းတာအဖေအဖေအေးဒါပထွေးအဖေခေါ်နေပြန်ပြီမင်းတို့ပြောတာဝိုင်းဖဲလို့ပြောတာဒီကောင်ပြန်မယ်နေအောင်နေအောင်နဲ့မင်းတို့ငါအပေါ့ထီရဲထီချူဒီလောက်တော့တောင်းပန်လို့မရဟုတ်လားမရဘူးဟေးအောင်ချစ်ကြောင်ကောင်းကောင်းသိစီရမယ်ဟဲ့ချစ်နော်တောင်းကောင်းသိစီရမယ်နော်ဟေးတော့ပါလေသိကျင်နေသိကျင်နေသိကျင်နေနေချင်းပြန်တော့သိလိုက်ချင်တယ်ကွာကျွန်တော်ကြောက်လာကြတဲ့တဘာပတိနဲ့တကွရက်ကော့တွင်မှာရှိကြတဲ့လူကြီးများများအားလုံးမင်္ဂလာပါလို့ကျွန်တော်ရှေးဥပနာမှာနှုတ်ဆက်ပါတယ်ကျွန်တော်တို့အခုလိုအစည်းအဝေးကိုလှုပ်ဝက်ခေါ်ရတဲ့ရွေချက်ကကျွန်တော်မြန်မာနိုင်ငံတော်ကြီးနဲ့ဘလို့မှမအပ်ဆက်တဲ့တပ်ငယ်မရင်းအဒီအမှုတွေပပျောက်ကြီးကျူးလွန်ထားတဲ့တရားခန်းတွေကိုသေတံပေးရတဲ့အတွက်ကျွန်တော်နဲ့အတူပါဝင်လှုပ်ရှားပေးကြပါအောင်လို့ကျွန်တော်ပြောကြခြင်းပါအဲ့လိုတက်ကြသောပါဝင်လှုပ်ရှားတဲ့အစီအစဉ်ကြီးမှာကျွန်တော်ကိုယ်တိုင်လဲရှေ့ဆုံးကနေမမမမရက်တီသွားပါမယ်လို့ကြားလာတဲ့ပိတ်သက်ကြီးကိုကျွန်တော်ပြောကြရင်ညီကောင်းချောပါတယ်ခင်ဗျညီကောင်းချောပါမဟုတ်ပိတ်သက်ကြီးလို့ပြောအောင်ရှိတာကျွန်တော်နှစ်ယောက်ထဲလေဗျာဟုတ်တယ်လေဟုတ်တယ်လေပိတ်သက်ကြီးဆိုမင်းတို့နှစ်ယောက်ပြောတာမင်းတို့နှစ်ယောက်ပြောတာဟာလက်ကုတ်တီးလေဟာတော့ကမတော့ကမလှုပ်လေရဟာဘာကိစ္စတည်ရမှာတော့ကျွန်တော်တို့ခေါ်လာတာလက်ဖေးတိုက်ပါမယ်လားထိုင်းပေးုံမဲဆိုခေါ်လာတာလေတည်နိုင်ပါဦးမင်းတို့ကလည်းအာနာပါနာလေးတော့လက်ခုတ်ကလေးမတီးပေးနိုင်ဘူးမတီးနိုင်ပါဘူး
တီးလိုက်အယူပုံမျိုးဆိုဖြစ်သွားမှာပေါ့ကျွန်တော်အယူဟေ့အောင်ဟာမင်းတို့အပူလေးတောင်းတာပါကွာအစ်စ်တောင်းတာလက်ခုပ်လေးတီးလိုက်ဟာမတီးနိုင်ဘူးမတီးနိုင်ဘူးလက်ခုပ်တီးစေခြင်းနဲ့မလားလက်ခုပ်တီးစေခြင်းလို့ရှိရင်အီကြာကွေးနဲ့ဆက်လိပွဲလေးဆက်လုပ်လိုက်ဟဲ့ဒါဆိုတီးပေးမယ်ဟုတ်ပါပြီအီကြာကွေးနဲ့ဆက်လိဟမ်ဒါမှအစင်ကြီးကျင်းမယ်အီကြာကွေးလက်ကျင်းမယ်ဆက်လိလက်တိုက်မယ်ဟုတ်ကဲ့တစ်ခေါက်တီးရင်200ပါပေးဦးမယ်တကယ်ပြောတာလားတကယ်ပေးတယ်ဟာအဲ့ဒါတီးလက်ခုပ်သာတီးကျေးဇူးတင်ပါတယ်ခင်ဗျာအခုလို့ကျန်လာကြတယ်မမုန်းလေမမုန်းလေဟောရောက်လေနေကြသမအောင်ဟောဟဲ့ရနေနေနေမင်းလက်ခုပ်ပြီးခိုင်းနေတာမဟုတ်ဘူးအားတော့ချောက်ဖြစ်သွားပြီနော်အော်အရင်မိသားစုတော့မရှာနေတာမသူပေးပါမယ်ကွာငါပြောတဲ့စကားလေးခဏလေးနားထောင်ပေးဦးနော်ပေးမယ်မင်းတို့လိုချင်တာငါတော့ချောက်အပေးမယ်ကျွန်တော်တို့ဒီနေ့အဓိကလှုပ်ရှားကြမယ်လှုပ်ရှားမှုရဲ့လုပ်ငန်းစဉ်ကိုတော့နောက်ပြီးမှပဲကျွန်တော်ရှင်းပြပါတော့မယ်စီဝေးထိုင်ရတဲ့ကိစ္စလေးစပြောပြရစီကျွန်တော်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့တပ်ငယ်မရင်းအဲ့တပ်ငယ်မရင်းကြီးပပျက်သွားအောင်အဓိကကြမယ်အချက်တစ်ချက်အဲ့ဒါဘာလို့ထင်ပါတယ်လဲခင်ဗျာတိတိကျကျပြောရမယ်ဆိုရင်တော့ဟုတ်မသိဘူးလေအော်ကောမလို့နားထောင်နေတာဟုတ်ဒါဒါမှမဟုတ်ကျွန်တော်တခုတော့မေးဒီတပ်ငယ်မရင်းကြီးပပျက်သွားအောင်ဘယ်လိုလုပ်မလဲအဲ့နဲ့ပြောလေတတ်ွယ်ပါလေဘယ်လိုလုပ်ကျွန်တော်မြန်မာနိုင်ငံကြီးမှာတက်ငယ်မရင်းနေပပျောက်တော့တခုပဲရှိတယ်ဘာလုပ်ကျွန်တော်ညီမဟာသူလုပ်မလာရင်အေးခေါင်းဆောင်လေးဟောမဟုတ်ပါဘူးကွာငါပြောချင်တာဟိုကျွန်တော်ညီမပိုင်နေဟောဒီအိမ်နဲ့ချမ်းနဲ့လိုအပ်ရင်ကျွန်တော်အသုံးပြုသွားပါမယ်လို့ဒီလိုပြောချင်တာပါခင်ဗျာဒီလိုပြောချင်တာပါဟောနေရှင်းပါထားလိုက်ရှင်းပါထားခဲ့နေပါလုပ်မယ်ကောင်းကြီးကောင်းကြီးဟဲ့ဘာကောင်းကြီးလဲအမောခေါင်းဆောင်တင်မလို့တဲ့ခေါင်းဆောင်တင်မလို့ဟုတ်တယ်လောက်ပါဘောဟိုဘာကားလာပလိုက်တာဟောပလိုက်တာဟုတ်ဟဲ့ဘာပလိုက်တာဘာစန်တင်သွားလိုက်တော့မင်းသွားလိုက်တော့ဘာဖွဲ့ဝဲမှာမလားကူဒီညကသွားလိုက်တော့လုပ်ပြီးလိုက်ပါမရေလုပ်ပြီးစန်တင်နင်မဆောက်ပိုက်တာအခုချက်ချင်းနေငါရထွက်တာနင်းနေတာငါမမြင်သေးဘူးထွက်သွားငါလာချောက်ပါပေးအောင်မယ်ဟောဘာငါလာချောက်ငါလုပ်ပြီးလိုက်ပါလားဘာနင်မဆောက်ပိုက်နင်လာသွားကိုချက်ချင်းမငေါ့นี่ไม่ทุบกันเนี่ยงาดีไอ้อ่ะลွယ်พี่จันเนี่ยตั้วเสียเนี่ยไม่ชิวอ่ะตะคาเลยป่ะฮะนอกๆไม่ผิดเสียอ๋อนอกไม่ผิดเสียอ๋อน้องมาเนาะเล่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 ที่ไอ้มาสนิทจริงๆเลยဆိုလို့ရှင်နောက်ထပ်နိုင်ငံเอ๊ะแทบไม่หลบปูโลกระดิไปไหนล่ะไปดิไปดิไปจ๋าเลยเนาะไปจ๋าดิไปจ๋าเลยแหละเล่เล่ตะมาป่ะทีนี้มาดีเข้าตัวไปนี่เนาะเฮ้กระดิเนาะกระดิตีดูอ่ะเตยไปจ้ะฮะนี่ตั้มมั้ยตั้มฮะอ่ะจ้าป้าฮะมีมีอูเนี่ยก้าวมั้ยฮะเอ้ยอะไรกว่าอเล่นี่แหละจ่อกูบีตอกเสียจีตอกซ้ํามากว่าบ้านี่ตะหลอกตวยเวเนี่ยมันไม่เอ้ยโหงาซื้อซะนี่ล่ะอะชิตะขั่วตอกหินเนี่ยอะแต่ตี้เยตู่ดิเนี่ยอะกูงาดีนี่งาขั่วตอกปูอ่ะเออสู้งาอะแต่กะงาเนี่ยซะตู่วะอยู่ฮะไอ้เทรซิ่งเนี่ยไอ้เดอร์เซมเนี่ยเนาะทําซักกระบงชื่อยีรอสุดิอะแต่ชื่อยีไอ้เหรออะแต่ชื่ออ๋อตะขั่วตอกหิงตะขายีเนี่ยตะขั่วตอกตะขายีดิอู้งาขั่วตอกพี่บิงาขั่วตะขายีท่าล่ะงาขั่วชื่องาขั่วชื่องายีท่าล่ะตอกตาอะเราเปล่าหมอกูเลยว่ะแต่ว่าตะขั่วตอกพี่ไอ้หลูตะขายีไกลน่ะอ๋อไอ้ล่ะตะขั่วตอกตะขายีตอกตะขั่วตอกไล่ตะขายีเอ้ยกูก็ไม่อ่ะคุณน่ะตอก5กล้วยสิพี่ดูกูอ่ะ5กล้วยตายีอ่ะยียีอ่ะยีจะยีอ่ะยียีครับยีเออเค้าเนี่ยบายทะโบจ๋านี่จ้ะฮะอ๋อเออดิรู้ว่ายีซอดูอัตเสียยีเนี่ยยีเลยสวยอ่ะเนี่ยเค้าจ้อไม่ยีเนาะยีตะขั่วตอกยีอัตเสียตูเลยเออเรางารู้ว่าดีเนี่ยยีก็5กล้วยอืม
tau deh, biro kaga ye tau dah, aku ni bau mian tau deh tau dah, jadi orang ayam ni bau mian tau deh bah ye tu, ah ye ya, ye ya, ye ya, ah ya, ada apa tu lo? เออๆๆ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 
ဟုတ်တယ်။ဆိုခွဲပြောလေအရက်ကတော့လူတိုင်းနဲ့တန်းတယ်။တန်းရန်တန်းကြီးပေးတော့အကုန်တန်းတယ်။ဟုတ်တယ်။အရက်ကတော့ပြေးပြေးတော့ပဲ။ဒီကတော့ဒီမှာအရက်တော့အေးလေးမတော့ဘူး။ခွဲပြောလေကျုပ်ဆန်ပါတော့လေ။ဒီကမို့လေအခွက်တော့ရင်တက်တူတယ်။အသက်တူဘူးတော့မသိဘူး။ငါတခြားတော့တူနေပြီ။ဟမ်။ဘာတူလဲ။ဟမ်။ဟမ်။စိတ်တူနေတယ်။ငါသားတော့။ဟာ။ပဲဘူးတို့ကတော့ပါစဉ်လဲခြင်းတို့လိုဇွဲခြင်းတို့လို꿰ခြင်းတို့ဖြစ်နေတယ်ဟာဒီကောင်ကြာကြာဖြစ်နေတယ်ဟမ်ဟုတ်ကဲဘူးကောင်းမယ်ဟမ်ဒါဆိုတော့ခမည်းတော်လုံးစရာတစ်ခုပဲရှိတော့တယ်ဘာလို့ဟာခမည်းတော်မိမပေးစားလိုက်ဗောဒါဆိုအော်တိုကြားဖြစ်သွားပြီဟာကြားလုံးလုံးလို့လေခမည်းမီးတွေကိုထိမနိုင်တော့ဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်ဒီကောင်ပေးစားဟမ်ပေးစားမိမဟာဒီမဟာမဆိုင်ဘူးလေကျိုးကရက်ဆိုင်ဖွင့်တော့လာယောက်ျားဖြစ်နေတယ်ဟုတ်တယ်ယောက်ျားကြီးမဟုတ်အမင်းညီမရှိလားညီမကိုကောင်ကလည်းငါအင်းနဲ့မင်းရက်ဆက်ရွှေလန်းကိုလည်းဖောက်ပဲလေ။ကြည့်ရအောင်။ကျွေးပတ်ဆက်ချင်တာတော့ခင်ဗျဘာလဲလန်ဆက်နေတာလဲ။ကျွေးဘာညီမမှမရှိဘူး။ဟမ်။တော်ပါ။တော်မှလည်းမရှိဘူး။အမိုက်ပါပဲ။ရှိဘူး။ဖွဲ့မထားတော့ဘူး။ရှိဘူး။ဘေးရတယ်။ငါသားမျိုးသား။မျိုးသားတော့။မျိုးသားမျိုးသားတော့ဟုတ်ပါပြီ။ဟိုဘိုးကျောင်းမှတက်တာဟုတ်လို့လား။ဘိုးကျောင်းဟာဘိုးကျောင်းလည်းမြင့်တယ်။ငါသားဘာကတက်လာတာဘာက။ဟုတ်ဘာက။ဘာကဆိုဘန်ကောက်မှာတက်လာ။ဟောဘန်ကောက်ပါလေ။ဘာကဆိုဖုံးတော်ကြီးဒီပညာကြီးကျောင်းတက်လာလား။ပညာကျောင်းတင်ရတယ်။ကျွန်တော်ကြားရမပါတော့ဗျာ။နော်ခင်ဗျားဟိုကိုကောင်းမှာ။ဒါဘိုးလေးတော့ဒီနေ့စင်းမမတ်တော့နော်။အားနားတယ်လား။မဟုတ်လေဒါလေးတော့ဒီနေ့လငယ်ရှင်းပါလို့ခင်ဗျားစင်းရ။ဟောညည်းကြီးအဲ့လိုပြောတာ။တော်တော်ဆိုးလေဗျာ။ညတော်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 ပဲယူနေရော။အားတော်တော်ဗျာ။အစအပြန်ကြီးတယ်။啊啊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 啊လာတယ်လေလည်းဘလို့လာတယ်နှခမ်းကြီးလေးကလည်းဘလို့လာတယ်မျက်ထောင်လေးကလည်းလာနေရပဲသူလည်းအဲ့လိုလာချင်လိုက်တာတဲ့ဟိုနောက်တစ်ခေါက်များထပ်တွေ့လို့ရှိရင်လေဘယ်စိုက်ဝတ်လဲဘလို့အမျိုးသားဝတ်လဲဆိုပြီးထပ်မေးနေမှာရှက်စရာကြီးပါဟုတ်အဲ့တော့အစင်မပြီးဖြစ်သွားတာဥသားမှာပါလေသမီးဘာလို့ကိုကြီးတောင်းရလဲဆိုတော့ဥသားနဲ့သမီးနဲ့ဟိုငယ်လေးကတကယ်ချင်းဖြစ်တယ်ဆိုတာရယ်ပြီးတော့ဦးလေးသားကအရွယ်ရောက်လာတော့သမီးကိုအင်းစိတ်ဝင်စားတယ်ပြီးတော့သူဒီဘက်ကလည်းဦးလေးသားကိုပြန်ပြီးစိတ်ဝင်စားတယ်လို့ဦးလေးသားတွေနေဆရာပြန်ကြားပြီးတော့ဦးလေးသားကရုတ်တရက်ကြီးအခုလိုဒီလိုဖြစ်သွားတယ်ဆိုတော့ဦးလေးကအရွယ်တူလက်ပခံရှယ်အဲကြောင့်ဘုတခေါဟိုသမီးနဲ့ဟိုဦးလေးသားကိုဦးရဲ့ချိတ်တွေ့ခိုင်းတယ်ဒါပေမဲ့အစင်မကြီးဖြစ်သွားတယ်ဒီတစ်ခေါက်ကျရင်တော့ဟိုသမီးလည်းအဲ့လိုမြေခွင်းမှာအဆက်တပဲအချိုးနဲ့မဖြစ်အောင်ဦးလေးစီစဉ်ထားပါတယ်ဦးလေးအိမ်မှာပဲလိုက်ကြည့်လိုက်ပါဟုတ်ရှင်ဟုတ်လေဟိုဦးလေးပြောတဲ့စကားအတိပဲဒီလိုနော်ဟိုသူကတပီးကိုငကူတဲ့အတန်းနဲ့ရှိပြီးသားဒါပေမဲ့အခုမှရုတ်တရက်ကြီးဒီလိုဖြစ်သွားတယ်ဆိုတော့သူက6တော့မဟုတ်ဘူးသူ့ကိုသူအလှအရမ်းကြိုက်ပြီးတော့ဟိုကိုကိုကိုအရမ်းချစ်သွားတဲ့စိုက်ကိုတမျိုးဝင်သွားတယ်လူလေးထင်တယ်အဲ့တော့ဟိုတပီးလိုဆွတ်တော့လာမိန်းကလေးတယောက်နဲ့စိတ်ကြွယ်ရမှာတယောက်တည်းတွေ့ရင်ဒီကောင်ဘာဖြစ်သွားမလဲဘိုးအင်ရတို့စိတ်တည်ပြန်ပြီးတော့ပေါ်ထွက်လာမလားအဲ့ဒါဦးလေးကစမ်းသပ်ချက်စိတ်မပူပါနဲ့သူမှဲ့တော့မစွန့်ရအောင်သူနေရတော့လေဘာမှစွန့်မှာမဟုတ်ပါဘူးလေဟုတ်ဟိုတကယ်လို့များတစ်ခုပြဿနာတက်ရင်လေလေဦးလေးတောင်းဝယ်ယူတယ်ဟုတ်ဘူးလေဟုတ်လေဟိုပြဿနာတက်ခဲ့ရင်တို့ပြဿနာကိုဖြေရှင်းဖို့တော့ဦးလေးတောင်းဝယ်ယူတယ်တော့ဘာမှမဖြစ်စေရမစိတ်ချအဲ့ဒါလေးကိုစမ်းသပ်ချက်ပါနော်ကျေးဇူးတင်ပါတယ်။ကြေးတော့လာ။အော်ဘောဒီကောင်း။ဦးလေးပြောတော့ဦးလေးသားတမင်းနဲ့စကားပြောချင်တာဆို။
ဟဲ့ဟိုစကားပြောဖို့ဆောင်ရဆောင်ရနဲ့မျောသူမောပြီးအိပ်ပြောတာဖြစ်တယ်။ကဲနောက်တိုင်းသူ့တော်လို့လိုက်။အော်ရပါတယ်ဦးလေး။ဟောရပါတယ်အဝကြီးရပါကဲထားထား။ကျောင်းဒီဒီအရမောင်နဲ့ပုံရည်ကြီးဖြစ်နေရဲဆိုတော့နှမျောစရာကြီးပြောတော့ငါ့ကိုစကားပြောချင်တယ်လည်းပြောသေးရအခုကျတော့အိတ်နေလိုက်တာများဟေးဟေးဟေးအမေဟေးနေဘယ်လိုလုပ်ရလဲရောက်နေရတယ်ဒီလိုပဲရောက်လာတာပေါ့အဖေရောအဖေရောမသိဘူးအဲ့ဒါမဖြစ်ဘူးလေနေတဲ့ကနေတော့ဘယ်လိုတက်တော့မှလဲနေသွားလိုက်တော့နေပြန်လိုက်တော့ဘာမှမတက်တော့မှလဲကျန်တက်တော့တယ်တက်တော့တယ်ဘာကတော့မတူပေါ့ပြန်ပြန်မပြန်ခါနေမှာမပြန်ဘူးနော်ပြန်ပြန်မို့နော်ပြန်ဘူးလာကြပါဦးဗျာတော်သေးတာပေါ့ပြ။နောက်ဆုံးပေါက်ပြရတယ်ဖြစ်တော့မှာ။ပေါက်ပြရတယ်ဖြစ်တော့မှာ။ဟဲ့အဲ့ဒါ तू ကပြောမှာမင်းကဖြစ်မှာမဟုတ်ဘူး။ဘာတဖြစ်နေတာလဲ။ဟောငါစကားပြောပါစေလို့ဆိုပြီးခေါ်လာကြတာကွာ။မင်းလို့တာလေ။ तू ကစကားပြောချင်လို့ဆို။ဟိုဟိုဒီအာနာအာနာလေးဒါရုတ်တရက်ဆို तू လက်တော့မှာဖြစ်ပါလိမ့်မယ်။အာတတအရှံခွာရအောင်။ဟာမဟုတ်လေ။ဦးလေးတော့ခါကြရင်လုံးဝမခေါ်နဲ့တော့။စားလား။ဟာမဟုတ်။တပိတပိ။ဟောမင်းဘယ်လိုလုပ်လိုက်တာလဲ။မင်းကစကားပြောပါစေလို့ဆိုငါခေါ်လာခဲ့တာ။ဒုက္ခပါမျိုးကွာ။အဖေ။ဘာလဲ။အဲ့တော့သင်ရတော့ဒီရင်ခေါ်လာတာအဖေပေါ့အေးပေါ့မင်းလည်းရင်းသိစေချင်လို့လေဟာမင်းလေးရောဟာဒုက္ခပါပဲမင်းတော့မလဲတော့ဘူးမလဲတော့ဘူးပုတ်ရည်ကြီးဘွားလေးမကြခင်မှာပုတ်ရည်ကြီးဖြစ်တော့မယ်ပုတ်ရည်ကြီးဖြစ်တော့မယ်มาดีไอ้เว้ยดีไอ้ยาวมาไอ้ลิหาดาขะมะอะมาไอ้ลิหอดะลิหาดายาวอึนเปียบ่ล่ะอ๋อมิงง่ามาไอ้งายาวน่ะบ่ผิดหอดะอึนเปียเว้ยบ่เปียเด้ดาเนี่ยดีขะมะไอ้เนี่ยมาอะคันบันนะคันหลอกสิ4คันหลอกสิหอดะขะมะตูมาอะคันเบ้คันโหบ่ตองซงแกดีเต็ดเด้บ่หอดะตั้วจี้ไหลอูมาเด้เฮ้ยอ้าวไปจี้ไหลหนูลูกเนี่ยเบ้ตั้วมาโอ้งาเอ็งโหยาวมาเอ็งลิงาตูมาโหยาวมาหมอบูจกกะขะมะตูมาอะคันเบ้คันเลยไอ้คันเตชาจี้จินน่ะบ้าจังเลยซื่อบะหลอกละเลยดาวจี้จินน่ะไม่จี้เสียมะหลออเอ็งโหเว้จี้ตอบะหลอกยามเลยดีอณีทาซอยิงตอ4ตองหลอกตอปอกบาลุออกเลยมิน4ตองดียาตอกยิงกออูมิมิน4ตองดาซอ5ตองไปโอ้กุนโบลีตอแท้ไปโหงาเมียช่อบาบาดิเปียวเนราดงลุมิน4ตองโซกะฮาดุกกะเบ้เปีย4ตองตอติ้ง4ตองโหเปียวดาติ้ง4ตองติ้ง4ตองหอดเดသိလေးတော်တကယ်ရမှာသိလေးတော်ရရရောင်းမယ်ကွာရောင်းဝယ်မဲ့ကောင်အမြန်ဆက်လိုက်တော့โอเคเนาะရောင်းမယ်အလုတ်ဖြစ်ပြီလို့မှတ်လိုက်တော့โอเคသွားပြီစာကြည့်နေပါပြောတယ်ဟုတ်မရောင်းပါလေမပါရောင်းပါလေအေးရောင်းမဟုတ်ပါပြောတယ်သိလေးတော်ရမှာဟဲ့တာ9000ကျော်တန်နေဟဲ့ဟဲ့တော့ဟဲ့ဟမ်မင်းငောက်ကျင်းထဲလာလားမဟုတ်ဘူး9000ကျော်တန်နေတယ်မင်းငောက်လူလည်းလောက်တာလားမဟုတ်လေဗျာကျုပ်ကဒါတွေကိုနားလဲနားလဲတာမဟုတ်ခင်ဗျားရောင်းမယ်ဆိုလို့လာကြည့်ပေးတာဟိုပွဲသားတွေပါကျွန်တော်ရှာအောင်ပါလေဗျာသိတော့မသိတာမဟုတ်ဘူးမင်းနာစက်တင်မဟာဘာလို့လဲတကယ်9000ပေးမှာလားပါ9000ပေးမှာလေ9000ပေးတယ်ဆိုဒီအိမ်လာပြီးရောင်းလိုက်တော့မှဟာမရောင်းလိုက်တော့စက်တင်နေငါလုံးလိုက်ရပြေတော့မယ်နော်ပါ9000ရရောင်းလိုက်တော့လေဟဲ့နင်ကဘာလာလုပ်တာကျွန်တော်ခေါ်လာတာသူရောင်းမယ်ဘာလို့ခေါ်လာတာဒီအိမ်ရောင်းမှုလေမှာနင်ကဘသူကရောင်းမယ်လို့ပြောတယ်ဟုတ်မယ်ဟဲ့စန်ဒေးနေစမ်းပါနင်ကဒီအိမ်ရောက်ပြီဒီရက်ပတ်စံနေမြတ်ဘာလုပ်မှာလဲဟာဘာလုပ်ရမှာလဲမယ်နိုင်ငံတော်ကြီးတွက်လေနိုင်ငံတော်ကြီးတွက်တငံပရင်းမှုတွေပပျောက်ကြီးအတွက်သုံးတဲ့နေရာမှာဒီရက်ပတ်စံတွေကိုသုံးတယ်အစင်ပြေတာဗောမှာဩနိုင်ငံတော်တွက်လေဟုတ်လားဒါဗောနေစမ်းပါဟမ်နင်ကအဲ့ဒီတငံပရင်းမှုတွေသုံးမယ်ဆိုတော့ငါတို့ရဘယ်မှာသွားနေရမှာလဲမပူစမ်းပါနဲ့အမတို့တူကြီးမြောက်တဲ့ကျွန်တော်စဉ်းစားပြီးသားဘာစဉ်းစားလဲအညာမှာကျွန်တော်လည်းတည်တယ်ဘွားတည်လိုက်ခြင်းကြောင့်ကြည်တယ်ဗျာဘာဟဲ့အစင်းနဲ့စားရုံပဲနိငေါလုတ်လုတ်
လုံးလိုက်ရပြေတော့မယ်ဒီမှာအဲ့ဒီတီလာရှိတာမှာငါတော့သွားနေနင်းသွားနေသွားသွားအခုစင်တဲ့သွားမတင်တော့ပါဘူးမာရဲ့ဟဲ့ပို့ပြောနေသွားနေအခုစင်အိမ်ပေါ်စင်ထွက်သွားကျွန်တော်နင်းချနေတာထွက်သွားထွက်သွားလို့ပြောနေတယ်နော်ပြောနေတော့ကိုယ့်အကောင်ကတိမတည်ဘူးလေသွားလိုက်တော့မမြင်ထွက်သွားဟဲ့ဟမ်မင်းမြောက်ပေးလို့ငါဒီအိမ်ုံရောင်းလာတာမင်းခေါ်အခုငါမငေါ့နင်းချပြီမင်းကြောင့်မင်းသွားလိုက်တော့ဟဲ့သွားခေါ်လဲခေါ်လဲခေါ်လာတယ်မင်းကြောင့်ပြောခါရတာဟဲ့မင်းကြောင့်ပြောခါရမို့နင်းတော့လဲပြောနေနေလိုက်ခုချက်ချက်ထွက်သွားသွားမောင်နှမတွေလေမောင်နှမတွေလာလုံးနဲ့ထွက်သွားနော်လေအေးပါဗျာဒီတော့မဟဲ့ဒီတော့ပြန်လုံးပါလေမဟုတ်လေကိုကျွန်တော်ဝစားအေးလေမယူနဲ့ထွက်သွားဘာမှမယူနဲ့ထွက်သွားဘာမှမကူညီပေးနိုင်ဘူးလေးလေးကဂရိမမသိတာကိုသွားမသွားတော့ပြန်ရဲသွားမှာမယ်ဟဲ့ဒီတော့ချစ်ပါလက်ပါတော့မလုံးစားမှာနဲ့ဟဲ့နော်လမ်းစီရေတော့ပြေးလိုက်ပါလားလမ်းစီရေလားအေးပါตุ้มมาเลยล้างสิยไอ้แต่ขนาดสาตอดีน่ะบ่มาเอ๊ะเนี่ยหมองนมะสิทธิ์แต่นี่แน่ๆสิลูกล้างต้มหมูเลยย่ะတော့ตอดีน่ะบ่เนี่ยแหละมาล้างสิทธิ์တော့เมียย่ะล้างมาต้องซาตัวตั้วตั้วแล้วเปียวเนี่ยงอกมีบ่รู้จริงเนี่ยมีบ่มีๆทิ้งมาเนี่ยนี่ชะไม่เชิญแน่เนาะตั้วตะกระเด้ไอ้กองเนี่ยปะแต่อเญ็ดดรอซะถั่วตื้นมั้ยล่ะตุ้มมาเลยนี่อูเลยဟာဟာဘာလဲအစ်စင်မပြီးဘူးကွာရေရလဲခန့်နေဟဲ့ရနေညိုးနေပြီကွာငါဘာလို့ရအောင်ကောင်းမလဲဆက်ထူးရလေနေညိုးမှတောင်းလို့ရတာမို့ခုလဲတောင်းလို့ရတာဩငါထိုးလိုက်အောင်မင်းကငါအရွက်တိုက်ပြီးပြောနေတာဆရာတို့အရွက်တော့မတိုက်ပါနဲ့အရက်တော့တိုက်အေးမင်းကအဲ့ဒီအရက်တိုက်ဖို့ပြောနေတာပြောနေတာဒီမှာအရက်တိုက်ဖို့ဒီမှာရေမရှိလို့နေညိုးလို့လေးပြိုတယ်လို့ပြောနေတာအာဆရာထူးကလည်းဗျာနေညိုလို့လေးပြူလိုက်ဇင်းမျိုးလိုက်ပေါ့ဗျာဒါမှအီကိုစေပြူသွားမှာဘာလဲကွာအီကိုစေပြူโอเคဆိုပြီးတော့ပြောတာဗျာမင်းကလည်းရှုပ်နေတာပဲကွာအဲ့တော့လည်းစားနေဆရာထူးရအလူပြောပြမယ်ရက်ကွက်တွေကမအူလို့ဆိုင်ပါနေနဲ့သွားပြီးမို့လိုက်ဩအာလူနှာဘူးတနာယူဟမ်အဲ့ဒီမအူဆိုင်ပါလေငါယူထားတဲ့အကျိုးတွေကထန့်နေပြီအခုဘေးနဲ့ကွာယူလဲဘာထူးမှလည်းအာလူရဲ့မင်းကရှာရှိတာငါလည်းဘာမှမပြောပါဘူးကွာဆရာသူကရေလိုနော်ဟုတ်လားအေးရေလိုလို့ပြောနေတာပေါ့ကွာရေလိုရေဖန်ရမောဆရာသူကဒုက္ခဟိုမှာဆရာသူဘာလဲပုံကြီးထုတ်လွှဲလာတယ်ဩဆရာစပယ်တဖွင့်လေလိုနဲ့ပဲကြားဘူးပါတယ်ကွာဩဆရာသူကတော့ပုံကြီးကြီးလေစပယ်မဟုတ်ဘူးဟမ်ပုံကြီးကြီးအေးအဲ့ဒီပုံကြီးကြီးတော့ငါဘာလို့ရမှာစွတ်တုံတာတုတ်စားမှာပေါ့စီများမှာကောင်းမယ်ဒါမို့ဒုက္ခဘာတွေပြောနေရလဲကွာเสียทุกอ่ะเลยไม่ปอกอูเปียเสียทุกอ่ะเลยกูเสียหมดลุติญญาตะตาเลยไปเปล่าเลยบ่าเลยเสียทุกอ่ะตะดองซาอุ้งนอกหลอกเราไม่ရှိอูอะล่ะงาอะเฮียงาไม่เสียซะแล้วเนเนปะปะตริยาอูลีซาหมูลีบ่าเลยชิโอหอดเลยเสียทุกเนี่ยเออง้ออูเลยเสียทุกเนี่ยโอ้ฟูเลยอ๋อเฮียမင်းပြောတဲ့ကိုရှုပ်ချက်တွေကိုကနဟုတ်တာရောမဟုတ်တာဘာလဲကွာ तू ပြောတာဟုတ်တယ်ဆရာသူပြောတာမဟုတ်တာကရှင်းပြတယ်မှာဘာလဲ तू ပြောတဲ့ပုံရည်ကြီးတထုပ်ကိုတုတ်ပြီးတော့အရက်နဲ့မြည်လိုက်မယ်ဆိုရင်ပုံရည်ကြီးလေးကိုတုတ်ပြီးတော့ရက်နဲ့မြည်လိုက်ဟုတ်ပြီဆိုလိုတဲ့သဘောကငါပေါက်သွားပြီပုံရည်ကြီးဆရာကျွန်တော်လည်းပေါက်သွားပြီကျွန်တော်တက်တန်သွားပြီဟေးစီစီပါဆိုခဲ့မင်းလုံးဆောင်ကွာမင်းဘာပြောပြောမှမတည်ဘူးတီးလေဟဲ့အောင်ချစ်ကဲလာပြန်ပြီဘာလဲပြောဟာဒီတစ်ခါတော့ငါမင်းကိုထဲ့ပဲပြောလိုက်တော့မယ်အခုငါအရက်တောက်ချင်းနေတယ်အရက်ဖိုးပတ်စံမရှိဘူးငါအတွက်အရက်ဖိုးပတ်စံတိန်30လောက်ပေးစမ်းဟာအရက်တောက်ဖို့တိန်30ဩအေးရောင်းသွားလို့အရက်ဖိုးပါတော့ပေးခဲ့ကွာပါတာပေးခဲ့ပါကုန်မပါသေးတာမပါသေးသွားပါသွားပြန်ငါကြွကြွနဲ့ထုတ်ခဲ့ဟာဟာဘာဘာကိုတွဲလေကြည်ကြီးอ่ะမင်းမျက်နှာဖဲထားလေကွာရွှန်းဆိုင်ကဘာတွေပြောနေရလဲအော်မဟုတ်ပါဘူးငါ့မှာပတ်စံတပြားမှမပါဘူးအဲ့ဒါကိုပြောတာဟဲ့မင်းကောင်မလိန်နဲ့တော့ဟမ်တရားပစိုးကြီးနဲ့ဘယ်လိုလို့လိန်လို့ရမှာလဲနေုံကချွတ်ပေးမှာပေါ့ဟာဟဲ့မင်းဘာတွေပြောနေရလဲမဟုတ်ပါဘူးဟိုကိုထူးကပစိုးမနိုင်ပေါ်ဝါမနိုင်နဲ့ဟိုကလေးလေးရွယ်မျိုးမဟုတ်ဘူးအဲ့ဒါကိုပြောတာဟဲ့အောင်ချစ်မင်းငါဆရာဒေါ်ရမထွက်ခင်ပါတိုင်းထုတ်ပြီးလိုက်နေရာလဲတော့မမှတ်ဘူးပေါ်တကလည်းတကားမပြေဘူးအခုလည်းမပြေပြဘူးတိတ်တိတ်ညမစက်ကိုပိုက်တာမရောပြောပါမယ်တိတ်ချမိနာတော့မင်းငါစရာဒေါ်လာထွက်ရင်ဘယ်ချေတလုံးမှမရွေးဘူးနော်ပြေးကြကြမလားငါကြကြဟုတ်လေစရာကြီးခွေခွေဟောနေစမ်းပါကွာငါသိပါတယ်အဆက်ပြေပြောနေတာဟဲ့ငါဒေါ်သာမထွက်ချင်ဘူးနော်ပါတာတွေပြေးကြလိုက်အော်နေရလဲဟဲ့တကယ်ကိုမပါတာပါဟဲ့ဖျားပိပိကြံပိပိတပြားမှကိုမပါတာဟဲ့မယုံဘူးကွာပါတာပြေးကြလိုက်ဟာ
တကယ်ကိုတပြားမှမပါတာပါဟဲ့မယုံရှာကြည့်လို့ရတယ်မင်းရုံရုံမယုံကြည့်နေငါတော့မဖဲဟေးတွားလို့မရဘူးဟောလမ်းပြနေလို့လားတစ်ဖက်ပဲကြီးဖြစ်နေလို့ဟောငါဘာငါရှောင်ချက်ပြီးတွားလိုက်မှာပေါ့ဟဲ့ဟဲ့အဲ့ဒါပြောရမဟုတ်ကွာမင်းအဲ့ဒီကိုတွားလို့မရဘူးဟောနေကြာတယ်ကွာပါတာရှာတန်းကွာရှာတိချာတိချာချာကိုရနိုင်လေကွာဘယ်လိုလဲဘယ်လိုနိုင်ရလဲအမေဒါဘာလို့လဲငါကတော့ပဲဘာလို့လဲဘာမလို့ပါဘူးဗျာဒီချက်ဖူးပစံမရှိလို့ဒီမဲ့သားစီပစံချီးနေဘာပစံချီးရမှာမင်းတို့အားလုံးငါတားချက်လူနဲ့ငါမြင်နေဖဲ့ပေါက်တာကြာကောင်းမှန်ဘာကောလည်းမသိရတော့ခမရကျုပ်ကိုအမေနေလာပြေးနေရလားဒီမှာဒီရက်ကွာမှာကျုပ်ပါကောင်လို့ဆိုခမရသိပါတယ်ပြန်ရောဖဲ့ဖူးပစံပေးစာမင်းအဲ့ဒီထုံကလုံးဝမကြိုက်တာဖဲ့ပြန်ပြောပြန်ပြောလိုက်စာပြန်ပြောမယ်ကျုပ်ပါကောင်လဲဆိုခမရသိပါတယ်ဟုတ်ကဲ့ကွာ这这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 这လာပါဦးဗျာ ဟာ ဖေးဆိုင်လေးဗျာ ဟုတ်တယ်လေဗျာ လာပါဆရာကြီးလာပါ ဟာ မင်းတော်မှာအရက်တွေပါတောက်တတ်နေပဲ ဟာ ဥကောင်းမှန်လေဗျာ ဒါရက်ဆိုင်မှုတို့သိချင်တတ်မအောင်ဗျာ ဟာ ရက်ဆိုင်မှုတို့လား ဟာ ဘယ်ဟုတ်တော့ဗျာ ဟိုးရင်တော့ရက်ဆိုင်မှာငါတောက်နေရက်ဆိုင်မှာကွာ ဟဲ့ဖိုးခွေရောဆိုင်မှာချဘူးပဲကွာ ဟာ ဖိုးခွေရဒီလိုဗျာ ဟိုဒိုက်တာဇော်မြင့်ကလေ မင်းသားတင်ရိုက်ပေးမယ်ဆိုလို့စံရောက်မရောမင်းသားလွှဲလိုက်တာ ဟောမင်းသားဖြစ်တော့လား ဟောဖိုးခွေဆိုရင်နိုင်နမယ်တိုင်းပဲလေခွေးဖြစ်တော့ဟာဖိုးခွေးကျွန်နေကြီးမှာဆွေးရီတော့မလောင်းနိုင်နဲ့ပါတယ်မင်းဟာဒါကျော့ဆိုင်လေးဟမ်ဒီဆိုင်ကမင်းမင်းဆိုင်မပြောင်းဝဲလိုက်တာလားဩလူဝဲပေါ့ဗျာကျွန်ကျူငယ်တော့ကြိုးစားတာပေါ့ဟာလေးစားတယ်ကွာအေးမင်းတို့လူငယ်လေးစားတယ်ကွာဆိုင်ကားသမားဘဝနေတယ်ဆိုင်ပိုင်ရှင်ဖြစ်လာဟာကျွန်ကလုံးဝလေးစားတယ်မချီးကျူးမနေနိုင်ဘူးကွာဟိုလိုပါပဲဗျာဟိုလိုပါပဲအေးအေးအေးဟဲ့ငါ့ကိုအေးလူခွာရဟိုမကြည့်ပဲတော့ဟာဥမေဒီချေရနေညုံနေပြီလေအေးချိန်မို့လို့လေဗျာမဲ့လေကွာနေတို့လေမပြိုနိုင်တော့ဘူးတော့ထောင်ထဲမှာငါမကောင်းနိုင်အကုန်လုံးဖြတ်ခဲ့ပြီအဲ့ဖြတ်တဲ့နေရာမှာအရက်ပါပါသွားပြီစိတ်သက်လူသက်နဲ့ဘဝတက်ကိုဆောက်တော့မဲ့လို့ပဲပေါ့ကွာငါရှိနေတာတနာယူချင်ရတယ်တေချင်းစိုးဟုတ်နေရပါဘူးမာတော့မင်းတို့ရောင်ကြနေပြီဟဲ့လားသာပြည့်နေချက်ထားလေ။ဟာအလား။ဟိုအတိ။ဟာအတိလေရှုပ်ရှိတတ်တယ်နော်။ဒါတိကွာတဲ့ကောင်မရှုပ်ထားလား။မဟုတ်ပါဘူး။အော်အလားအကောက်တူလေ။အကောက်တူ။မဟုတ်နော်။မုတ်တာဝေစားမယ်ရှစ်ကိုလုံးဝဝေစားနိုင်ဘူး။အရှောင်းမတွေကရောက်တားနေတဲ့ပုံပြီးတတိရှိရနော်။ဟုတ်တိရတိ။ဒါကြာ။ဟိုကိုဘယ်လိုလဲ။ခရက်။ဘယ်ခရက်။ဟာချောင်းမကြီး။ကျွန်တော်ဒီဆိုင်ဖွင့်ပေးထားတာဗျ။အော်ဒီဆိုင်မင်းဖွင့်ပေးထားတာ။အဲ့ဒါပြီးခြူစားနေရပေါ့။ဩဘယ်ခြူစားမှာလဲဗျာ။တို့ကျွန်တော်ကျွေးနေတာ။ကျွေးနေတော့မခြူဘဲနဲ့စားရတာပေါ့ဗျာ။ဟုတ်မခြူဘဲစားတာ။ဟာမင်းတို့စားနေတယ်ပေါ့မလို့။အခုခုနပြောစားကပြန်ယူသိနေပေါ့။သိမှန်းတယ်ဗျာ။ဒီတိုင်းပဲထားလိုက်။ဟုတ်မလေးစားရကိုမရှိတာ။ဟုတ်လေးစားလိုက်ပါဗျာ။ဟုတ်လေးစားပါလေကွာပေးရလေ။အေးတော့မလား။တော်ပြလိုက်မနော်။ဟုတ်ချင်မထားဘူးချင်မထားဘူး။လောကကြီးမှာဒီလိုကောင်မျိုးတွေရှိသေးတာ။ဟုတ်ပါတယ်။ကလည်းကတော့ပြရတယ်နော်။မနောက်ချက်ကြပါနဲ့။အဲတောင်းပါနဲ့။မသိဘူး။ပါတာ
ไปท่องจ่าနေတဲ့အချိန်မှာကျွန်တော်မှာဝမ်းနေမှုတွေအားငယ်မှုတွေအထီးကျန်မှုတွေနဲ့ကျွန်တော်တော်တော်ရှေ့ဆက်ခဲ့တယ်။အပြေးထောင်ထဲမှာရှိနေတဲ့အချိန်ကျွန်တော်တက်ရောက်တဲ့ဘဝကိုရက်တီရတော့မယ်လို့စဉ်းစားလိုက်တဲ့အချိန်မှာကျွန်တော်ဆုံးဖြတ်ချက်တစ်ခုကိုခိုင်ခိုင်မာမာနဲ့ချလိုက်တယ်။အဲ့ဒါအပြေးဖြစ်စေခြင်းနဲ့တာတယောက်ဖြစ်အောင် ကျွန်တော်ကြိုးစားပုံပဲ။ရဲရီတို့ကြိုးစားနေတဲ့အချိန်မှာလေပုံးရည်ကြီးဆိုတဲ့အတန်ကြားလိုက်တာနဲ့ကျွန်တော်ရဲ့လက်သေးလေးကအလိုလိုနေအထင်းကုန်မဲ့လာခဲ့တယ်ပဲ။ပြီးတော့ဖြစ်စေခြင်းနဲ့အတိုင်းကျွန်တော်ရက်တောက်တတ်လာတယ်။မင်းကပြောလဲတာလားပဲ။ဖေကောင်းဆုံးပြောလဲခြင်းတော့မဟုတ်ဘူး။ ဖျားတော့ဟောခဲ့သေးတာပဲမျက်စိမှာပြိပရာတဲ့အလေအလက်လမ်းစုံပဲကျင်းပြီးအရင်တော့ပြုတ်ညံ့ခဲ့တယ်ပြုတ်ညံ့တယ်ဆိုတဲ့အထဲမှာပြုတ်တာမအောင်ပြေလို့ရတယ်ညံ့လာတော့မကောင်းလက်မခံတတ်သိရှိတော့လက်ခံတယ်မယူးရဆန္ဒပြီးတော့လက်မခံမင်းဟာ အခုအစွန်းနှစ်ဖက်ချာမှာမင်းကစဉ်းကြံရှောင်နေတော့နောက်တစ်ခုအရက်တောက်တယ်ဆိုတာဘယ်သူမှကောင်းချင်မပေးဘူးကိုကူတော်လည်းမကောင်းကိုမိသားစုတော်လည်းမကောင်းပတ်ဝန်းကျင်တော်လည်းမကောင်းဖခင်မကျေနတ်ကျေတယ်လို့ဖေးအဲ့ဆိုကျွန်တော်ဖေးကိုတစ်ခုမေးမယ်ကိုကြီးကြော်ပါလေ မင်းတို့ဓာတ်တွေမေးတယ်လို့ဟုတ်တယ်အဲ့ဒါကြောင့်မို့နတ်မကြိုက်ဘူးဆိုစကားကိုဖေမသုံးပါနဲ့ပြီးတော့ကျွန်တော်ရက်ကိုတောက်ချင်လို့တောက်တာမဟုတ်ဘူးမော်နီနှစ်ပတ်စီးပွားတက်တယ်နေထွက်မှာစီနှစ်ပတ်ကိုရွှေခွက်နဲ့တောက်ချင်တယ်ပါဗျာပြီးတော့ဖေပဲပြောခဲ့တာလေအသီးမှာအသေးအသားမှာဘွတ် အရွက်မှာလက်ဖက်အရေမှာအရန်တဲ့ဟုတ်တယ်မလားပြီးကျတော့မင်းကစကားတွေငါ့ကိုပြန်မရှိဘူးငါတို့ကဒီလမ်းလျှောက်ခဲ့ပြီဒီလမ်းမှားမှန်သိလို့မင်းငါဆုံးမှာတမအောင်မြင်မှုဆိုသူတိုင်းကြိုးစားဘူးအဲ့ဒီအောင်မြင်ဘယ်ရလာလဲမသိဘူး အောင်မြင်မှုဆိုအမြဲတမ်းမှန်တဲ့စီရတာမဟုတ်ဘူးမားမှာမကြောက်တဲ့စိတ်ကလာတာတမန်ကသာစာဆိုတော့ရှိသေးတာလေလဲရင်ပြန်ထားပြုတ်ပါပါလေလဲကြမှာပဲမင်းလဲကြမှာမှာမစိုးရင်ဘူးအေးမင်းပြန်မထနိုင်ပါဘူးငါဆိုရင်အဖေအဖေကဘာလို့ဒီစကားကြီးပြောနေတာ အဖေဖြစ်စေခြင်းနဲ့တိုင်းတားတဲ့အောင်ကျွန်တော်ကိုဖြစ်နေပြီလေ။အာကျွန်တော်အပြည့်ရပါလိုက်ချက်ပြောင်းလဲခြင်းနေသေးရပါလား။တော်ပြီဗျာ။ကြွကြွတွားပြီးပြတ်လိုက်တော့။ဒီဘာလို့လဲတော့တော့ကြာရတာလဲ။အာတင်းနေ။ငါနဲ့ကမနေ့ကပြောတယ်လေဟာ။ဒီနေ့အဖေထောင်ကထွက်လာမှာလို့။အဲ့တော့သူနဲ့ကလည်းစကားလေးပါလိုက်နည်းနည်းပါးပါးပြောနေကြာနေရပါဗော။ငါနေပြောအောင်အဖေနဲ့ငါစကားပြောတဲ့ချိန်မှာလေသူ့ပုံစံအရင်လိုမဟုတ်တော့ဘူးပါမာလေနေအဖေပုံရည်ကြီးဖြစ်သွားလို့လားဟာပုံရည်ကြီးဖြစ်သွားတာကိုပြောနေတာမဟုတ်ဘူးဒါပေမဲ့လေသူ့ရဲ့ပုံစံအရင်လို fighter လည်းမဟုတ်တော့ဘူးဟိုနေကအခုချိန်မှာကြကြရရရောက်ကြပြီတက်တာဖြစ်ပြီတော့မှာနေအဖေကဘယ်လိုဖြစ်သွားတာရောအေးငါလည်းအဲ့ဒါကိုနားမလည်နိုင်ဘူးဖြစ်နေတာသူထောင်ကထွက်လာတဲ့ချိန်မှာငါရဲ့အခုပုံစံကိုမြင်သူဝမ်းတာမယ်လို့ငါထင်နေတာဟာ
အရင်တော့ဆိုရင်လေငါ့ကိုရံမဖြစ်လို့ဆိုပြီးတော့သူကိုယ်တိုင်လိုက်ပြီးရံဘွဲကိုစီစဉ်ပေးနေတာအခုငါရံဖြစ်လို့လည်းငါ့ကိုစုတယ်ဟာအဲ့တော့သူ့ငါဘယ်လိုသွားပြီးနားလည်ပေးရမှာလဲဟိုဒါဆိုလို့ရှိရင်နေ့ဖေအရာကိုပြောင်းလဲသွားတာပဲဟုတ်တယ်အဲ့ဒီပြောင်းလဲသွားတာကိုငါစိတ်မချဖြစ်နေတာငါသူ့အရင်လို fighter ပုံစံမျိုးပဲပြန်ပြီးဖြစ်စေချင်တာဟုတ်တယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးငါ့ကိုကူညီပါအောင်ပါ။ဟဲ့ဟိုငါနဲ့ဖေကူညီပေးရမယ်။ဟုတ်တယ်လေ။ဗါလေ။ငါကူညီပေးချင်ဘူးလား။အဲ့လိုတော့လည်းမဟုတ်ဘူးဟဲ့။ဟိုနေပုံးရည်ကြီးဖြစ်တော့လည်းလေငါပဲကူညီရတယ်။အခုနေဖေကိစ္စကြတော့လည်းငါပဲကူညီရမယ်ဆိုတော့တော်သေးတာပေါ့။ငါအိမ်ရှိမှကူညီပြားစီဆိုပြီးစိုက်ဖို့ချင်မတတ်ထားလို့။ငါကလေနင်တို့သားဖားညောင်နဲ့ပတ်သက်လို့ရှိရင်ကူညီရမယ့်ကံကပါနေအောင်။ကဲပြောဘယ်လိုကူညီပေးရမှာလဲ။ဟာသိနေတယ်ဘလို့ကူညီပေးရမှာလဲဆိုတော့နင်းရှိရအကြံဉာဏ်လာတောင်းလာလေအဲ့ဒီအကြံဉာဏ်ငါကောင်းနေရထွက်မှာတော့နင်းကိုကူညီတောင်းမှာမလားဟာခဏလေးအဲ့ဒါဆိုလို့ရှိရင်တော့လွယ်တော့လွယ်ပါတယ်ဒီလိုဟာနင်းဖေရဲ့အကြိုက်ကိုနင်းထက်သူ့တငယ်ချင်းတွေကဘိုးသိရမလားအဲ့ဒါနဲ့သူ့တငယ်ချင်းတွေတော့မေ့ကြည့်ပါလားဟာဤနင်းပြောတာဟုတ်တယ်ဟာဟိုဒါနဲ့ဒီဟိုနင်းအခုဆိုလာတဲ့နှခမ်းကြီးကဘာပြန်လဲဟဲ့ဟိုအောင်ချက်ဟိုနေအခုယောက်ျားကမင်းမလာရင်အာငါအခုမင်းနေနှကန်းကြီးကိုစိတ်ဝင်စားလို့မင်းနေတာမဟုတ်ဘူးဟိုနေနှကန်းလေးကိုစိတ်ဝင်စားလို့ငါမင်းနေတာအောင်ချက်နင်းတော့ခင်ဗျာဒီဆောင်အင်မတန်ကောင်းတာဒီမှာလူဖြစ်ရခြင်းရဲ့အဓိကရည်ရွယ်ချက်ဒီရည်ရွယ်ချက်မှာတော့ဖတ်နေတော့ပါသေးကားမပြီးဘူးလေပြည်ပြည်လေးညာဖတ်ကြည့်ပေါ့ဘွားကူးကောင်းတယ်လေဟာဘွားတို့ဟမ်ဟာအဲ့တော့မောင်ကြီးဖေးလာလာတော့ဘွားတော့ကိုဘွားတို့ရင်မလာခဲ့တာအော်ကိုလေးကိုပြောချင်တာဆင်းလာဖေးလာတော့ဘာမှလဲအဖေကိစ္စမောမင်းဖေးရပါဖြစ်လူလေဟာဦးလေဘာဖြစ်ရမှာလဲအဖေအခုဂျေးလေးကထွက်လာပြီးတယ်သူ့ပုံစံကပြောင်းလဲနေတယ်ဗျာရှင်လုံးမဟုတ်တော့မောင်ကြီးမင်းတော့မှကုလိုပုံစံပြောင်းသွားသေးတာပဲမင်းအဖေပုံစံပြောင်းတာဘာဆန်းတော့ကွာဆန်းတာတော့တခုပဲရှိနေမင်းတို့သားဖားနဲ့ရောပြောင်းပြန်ဖြစ်သွားတာတော်တော်ကိုဆန်းတာဟာကျွန်တော်အခုလိုမျိုးပြောင်းလဲသွားတယ်ဆိုတာလေအဖေကြောင့်လေအေးကျွန်တော်ပြောင်းလဲသွားပြီဆိုတော့မှ तू ကဘာဖြစ်လို့အခုလိုပုံစံမျိုးဖြစ်နေရတာလဲကျွန်တော်အဲ့ဒီဆောင်လုံးဝသဘောမကျဘူးဗျာအဲ့ဒါဟိုသူ့အရင်လိုပုံစံတိုင်းမျိုးကျွန်တော်ပြန်ပြီးတော့မြင်ကျင်တယ်ကျွန်တော်ဘယ်လိုလုပ်အောင်လဲအကြံဉာဏ်လေးပါလေပြီးပါอ๋อแม่อ่ะแม่อภิโหอะอย่างน้องอ่ะหลูเว้ยไฟเตอร์ตะหยอกหลูแม่เปลี่ยนเมียนขึ้นน่ะหุบดิครับอ่ําแม่ต้งสู่ไตจ้าสู่ไก่ไอ้หลูปုံสันမျိုးเว้ยเมียนขึ้นน่ะครับคือเราแม่เผียอ่ะไอ้หลูหมုပ်တော့ต้งสู่ไสจ้าสู่ไตဖြစ်อ่ะบาแล้วอ่ะไสดิโตไตอ๋อตัวต้งสู่รู้ชื่อมีไสดิครับเนาะจ้าสู่รู้ชื่อไตดิไตดิสู่ตะช้าหมูเตียยีๆไตอยู่อ่ะครับปုံสันนี้อ่ะเปียงหมูต้งสู่มีไสนี่จ้าဆိုရင်တရားတိုက်ဟုတ်ဟုတ်တယ်မင်းဖေကအဲ့လိုပဲငါတို့တရားကြီးအမြိုက်စီတိုက်ကျွေးခဲ့တာတကယ်တော့မင်းဖေပြောတဲ့စကားတွေကမှန်နေကွာလူဘွားကြီးမှာတဲ့ပေးတာတွေကရပြီးတော့ရတာတွေကထားခဲ့ရတာကြီးပဲငါဥစ္စာငါသားငါမယားဆိုတဲ့အတ္တတွေတကယ်တော့တက္ကရာဒိဋ္ဌိလွဲမှားတဲ့အယူတွေပေါ့ကွာလူဘွားဆိုတာအင်ပတန်မှတိုးတောင်းအရာကဲရတဲ့လူဘဝခဏလေးမှာတဏှာအတွက်ပါမယ်ကို့အတွက်ရိခါတို့ကုသကောင်းမှုတွေများများလုပ်ရမှာဩအာတိဝနာစဘာလနံတဲ့လူမိုက်ကိုရှောင်ကျင်ခြင်းမင်္ဂလာတပါးလို့တို့ဘုရားကဟောခဲ့တယ်ကွာဟာဦးလေးဟမ်ဟာကျွန်တော်နားမလဲတော့ဘူးဗျာဦးလေးတို့ကမှရောပြီးတော့အဖေတို့ဖြစ်နေပြီဗျာအေးအဲ့ဒါမင်းအဖေတရားကြီးအမြတ်စီးတိုက်ကျွေးလို့ဘာလို့လဲခုလိုအလင်းရတာကွာဟုတ်တယ်မာရတူပဲမာရတူပဲအဘဟာဟာအဘဘယ်ရောက်ကြည့်ကိုကောင်းနေဗျာဘရော့တွေတိတာမရှိတော့ဘူးဟာဘယ်ရောက်ကြည့်ကိုဘာမပွင့်တော့ဘူးဟာဘရော့တွေမရှိတော့ဟာငါရေဟာ
哎呀，妹，妹啊，你对比比，可就是这样的，他妈的，妹啊，你妹，哎呀，妹，哎你别再搞了，啊，我一瞧不着了，妹，再加几单，他妈的不让我，哎，啊，俺这不让我摸不来吧，哎呀，俺这没几米面子呢，哎呀，妹，走吧，啊，哎，好家伙，面老偏激，偏激，偏激，妹，面偏激，面偏激，妹，哎呀，啊。 啊，叫去那头有别的啊，有别的，俺也没别的，哎，有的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 
มูเลยมูเลยมาเลยมูเลยมามูเลยพี่แล้วจะลาไปลาเออเออตลอดลามูเลยจะลาไปจะลาไปอ่ะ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 อ
ไปดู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 ไป
ตะเปี่ยวมาซ้อเลยเอาไว้อะอะแต้มไม่เปี่ยวอ๋ออะอะตอกกูจ้ะเนาะเสร็จเลยเข้าไปเข้าไปอะอย่าตะมาดิเส้นจีเอาเว้ยเนาะมึงโกกูกว่าใช่มั้ยเมียนๆต่อยเมียนๆเปี่ยวมามึงโตตะดิเมียนเปี่ยวมาเนาะมึงโกกูกูมาแม่นตีตีได้เส้นใส่เปลี่ยนไล่มึงอำมันผิดไปกว่าจ้ะล่ะจ้ะเว้ยโอเคป่ะอู้ชุบไอ้หมูเอ้เฮ้ย เดี๋ยวจะดีซะมั้งงาไม่ได้เดี๋ยวจะดีเดี๋ยวจะดีซะครับเนี่ยมึงไอ้นี่ผู้อยู่ว่ะฮะผู้อยู่อ่ะเออก็ๆๆเดี๋ยวบาลิชอบเยอะเนี่ยแหละเฮ้ยเอาก้าวมั้ยกว่าก้าวมั้ยฮะก้าวมั้ยเฮ้ยนี่มาก้าวมั้ยใส่ไปเว้ยเออจ้อยละเว้ยล่ะจรเราใส่ไปมึงรู้จรเราตอดๆๆๆเลยลงงานยีลงงานถ่านยีละไม่รู้อ่ะนี่นี่เนาะ ห้องเนี่ยตาเปลี่ยนลงหมดตัวเลยมั้ยไม่รู้อจุเตยอ่ะมาบ่เกตั้วจะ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 
ဟာငါဒီနေရာနေဘယ်ကောမှမကြည့်ရသေးဘူးပြီးတော့ပဲရောက်နေတာကျွန်းတော့ကြွားနေခင်ဗျာလိုက်နေရပြီအဲတော့စိတ်မချဘူးငေါကတော့ငါလည်းငါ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 တော့ငါလည်းင
ော့လူဘဝဆိုတာအသက်တရားမနေရအမှုတရားဘူးရတဲ့အဲ့တော့အင်မတန်မှညီးမွေ့ပွဲကောင်းတယ်ဟောဒီလောကီလူပေါင်းကြီးကိုစွန့်ခွာပြီးတော့ငါတို့လည်းသာသနာပေါင်းဝင်တော့မှာပေါ့နော်ဟုတ်တယ်မောင်ရှိရေသိရင်ကို့နောက်ပါတာဆိုလို့ဒါနဲ့တီလိုက်ဘာဝနာဒီသုံးမျိုးပဲရှိတာကဲဦးလေးတို့လည်းချိန်ရှိတော့ပြင်လေးခဏသွားလိုက်ဦးနော်ဦးလေးတို့ဘယ်လိုသွားမလဲဦးလေးတို့သွားပတ်လိုက်ဦးမယ်ဟမ်ဟင်ဩမဟုတ်ပါဘူးပဲမဟုတ်ပါဘူးလောဘဒေါသမောဟတွေပတ်ထုတ်လိုက်ဦးမယ်လို့ပြောတာဩနော်ဟုတ်ပါတော့ကဲငါငါကဲသွားပြီမိစ္ဆာဒုက္ခအနတ္တ
ကဲဘောင်ကြီးကျွန်တော်တို့ခေါ်တဲ့ကိစ္စဘာကိစ္စရှင်းသမားဘာကိစ္စလဲဆိုတော့ဒီကိစ္စဟဲအာနာကြီးကဖြစ်ကုန်ပြီကွာအဲ့လိုမျိုးတွေကတော့တအားစိတ်ဆိုးတယ်တအားစိတ်ဆိုးတယ်ကွာငါတို့တကယ်ကြီးငါတို့တကူတကဟုတ်တယ်တော့အကန်ဆုံးတော့လည်းမုန်းစိတ်ပြားဆွဲတော့ဟုတ်တယ်လုံလိုက်စပြီးစပါပြီဟဲ့ဟဲ့ကလည်းမဟုတ်ဘူးဘာပြောလို့မင်းမတိကိစ္စလို့ဒါလေးပြောတော့ဒီဘာပြောတော့ငားဆောင်ဘူးဒီခဏနေငါပြန်လာတော့မယ်အဲ့အဲ့ဒါကိုမင်းတို့မြောက်ကနေနေခုဆိုပေးအဲ့တော့ရာကားတို့လေးလေးဘာပြောနေတာလဲဟိုအဲ့ဒါလည်းတော့ငါကတကယ်ကြီးကတကယ်ကြီးကဘာလာတော့ပြုံးတော့နော်အောင်ချင်းတော့မင်းဖေးစားကိုငါတိတယ်နော်မင်းငါတို့နှစ်ယောက်ကိုလေကိုလုံးနေရနေမိပြားတယ်ပြောင်းလို့ပါနေဟဲ့ဟုတ်ရောရောက်အဲ့ဘာလို့ရှောက်ပြောနေတာလဲ။ငါပြောတဲ့စကားကိုစောင့်နားထောင်ပါဦး။အေးငါပြောချင်တာအဖေအရင်ဆုံးကတောက်တောက်စားစားပျော့ပျော့ပွားပွားနဲ့ဇိုးပြန်ဖြစ်စေချင်တယ်။အဲ့ဒီအတွက်ကြောင့်အဖေအရင်တောက်ချင်တာမင်းတို့မြောက်ကမြှုပ်ဆွဲပေး။ငါတော့ပြောချင်တာ။ဟုတ်တယ်တော့။အဲ့ဒီကိစ္စစိတ်ရောကိုယ်ရောနှစ်ပြီးတော့ကူညီလိုက်မယ်ဗျာ။ကူညီလို့ဘူးတယ်။လောက်လိုက်ပြီ။လောက်လိုက်မယ်။ဆက်ဆက်လုပ်လိုက်။လောက်ထားလိုက်တော့။အရင်ငှက်ထားပေးတာ။အရင်ငှက်ထားပေးတာ။လောက်လိုက်တော့။အန္တလေးဒီကရှုနေရမှာဖြစ်ပါ။နာဘာတိတာမှာပါတယ်သူရာမေရယမစ္စပမတ္ထာနာနော်အရင်ကိုတောက်ရင်နောက်ထပ်ကံပဏပောက်ဟုကျွလုံသူလို့ဖြစ်မှာလေနာဘာလို့ကျွလုံသူလို့ဖြစ်မှာပါဗျာမှတ်ပြီးတော့တော့ကတော့ဆိုနာဘာကိုကျွလုံသူလို့ဖြစ်မှာပါနာဘာကိုကျွလုံသူလို့ဖြစ်မှာပါဟုတ်ကဲ့ဘယ်လိုနောက်ပဲနာဘာနာဘာကိုကျွလုံသူလို့ဖြစ်မှာပါတာလူတာလူဒီကငါးပါးလေးကိုမှမထိနိုင်ဘူးဆိုရင်ဘယ်လိုပြိဿသမုပ္ပါဘယ်လိုသိမလဲဟမ်တန်တရားဘယ်လိုကြော်ဖြတ်မလဲဟုတ်ဒုက္ခသစ္စာကိုဘယ်လိုနားလည်ပါလဲဟုတ်တယ်မလားဟုတ်ပါတော့ခန္ဓာရှိဝေဒနာရှိနားလည်ဘယ်လိုသိထားမှာပဲဘာလေးစားတယ်ဒါလေးတောက်တယ်ဆိုပြီးတိတိကျကျမဝေဒနာဖြစ်လာပါဘူးဘာကြောင့်ဖြစ်လဲခန္ဓာရှိလို့ခန္ဓာရှိဘာဖြစ်လဲဝေဒနာရှိပါလားအေးခန္ဓာရှိဝေဒနာရှိတယ်ဟုတ်ကဲ့ဆိုကြည့်တဲ့ငါးတာလေခန္ဓာရှိရင်ဝေဒနာရှိတယ်ခန္ဓာရှိရင်ဝေဒနာရှိတယ်ခန္ဓာရှိရင်ဝေဒနာရှိပါလေအဲဒီတော့ဒီခန္ဓာရှိရှိနေသည်တန်လျာဘယ်တော့မှပြတ်မှာတော့တန်လျာပြတ်အောင်ခန္ဓာကိုတတ်မှာတန်လျာပြတ်အောင်ဘာလို့အောင်လဲခန္ဓာကိုတတ်ရမှာပါခင်ဗျခန္ဓာကိုတတ်ရမှာပါခင်ဗျခန္ဓာကိုတတ်ရမှာပါခင်ဗျခန္ဓာကိုတတ်ရမှာပါဟောဤကားလေမင်းဘာပဲလို့လို့နော်ထားသွားဘာရက်တာပဲလို့ထားတာပဲလို့စားတာပဲတောက်တာပဲလို့အိတ်တာပဲဘာပဲလို့လို့အတိတ်တတိလေးရှိဖို့လိုတယ်ဘာပဲလို့ထောင်စားမှာမဟုတ်ဟုတ်ကဲ့စားမှာစားမယ်ဆိုတော့မင်းကတတိလေးနဲ့စားစားရတယ်တတိလေးစားရတယ်တွားတယ်တတိလားတတိနော်ရက်တတိပြောတတိစားတတိတောက်တတိအဲတတိနဲ့တွားဘာနဲ့တွားမလဲတတိနဲ့တွားမှာလဲလဲဆိုတော့တော့တွားတော့တတိနဲ့တွားရမှာပါခင်ဗျတတိနဲ့တွားရမှာပါခင်ဗျပဒိနဲ့တွားရမှာပါခဲ့။အေးစားလို့ကြိုက်ပါဘူး။ဘုံစားရင်လည်းပြည့်တယ်စိတ်ကလေးတွားရတယ်။ဘယ်လိုမှမလုပ်ဘူး။ကဲ။အပြစ်ပြ။တော့
ဤသည့်စားဝဲအမဲမဲကိုယူရဲမှန်ကြွလှပရင်းစင်ပြည့်ဖြူးခြင်းကအတုံးပါဘုရားဘုရားဘုရားတာတာအမီးအမီးဘုရားမပဲဆက်ဆက်လေဒါလေးဘယ်လိုသွင်းတာလို့ဒါလေးဘယ်လိုသွင်းတာဟုတ်ကဲ့ငါတရားကိုယ်လေးဖွင့်ပေးလိုက်ဟာဘယ်လိုစားရင်တော်ရင်တရားလေးပဲစားလို့ရကုသိုလ်တွေပဲရအောင်ဟုတ်ကဲ့မကောင်းတာလုပ်တာလည်းမကောင်းတဲ့တရားကုသိုလ်ရအောင်ရှာဟုတ်ကဲ့ဒါရနော်ဟုတ်ကဲ့ပါဘုရားဒါတို့ဒါတို့ဟုတ်ကဲ့ပါဦးလေအဲ့တော့တိုင်းဘယ်လိုလဲတော့လဲချမဲအော်ချိန်ချိန်ထားလိုက်ပါတော့ကွာပုံမှန်ရှိရတရားဝင်ခွင့်မင်းတို့ဒီမှာရက်ထိုင်တော့တယ်ဘလို့မှမသိတော့ပါဘူးကဲသိမ်းလဲကြပါတော့ကွာသိမ်းလဲတော့ဘာကြရလဲအဲ့ဒါဆိုရင်အမီးလေးတော့စားလို့လဲချမဲအော်အမီးလေးစားလို့မရဘူးလေအမီးလေးစားလို့မရဘူးလေတရားဝင်နေမသိတော့ပါဘူးကွာသိမ်းလိုက်ပါတော့ဟုတ်လေဒါစားတာနဲ့တရားဝင်မသိတော့တယ်ဘာပတ်တယ်တော့ဟာဘာပတ်တယ်လဲဆိုတော့မင်းတို့ကဒီအောင်အမီးဆိုပြီးစားမှာလေအဲ့တော့စိတ်ထဲကနေအမီးဆိုပြီးစားရတဲ့အတွက်ဒါလည်းအကုသို့မြောက်တယ်စားလို့မရတော့သိမ်းလိုက်တော့ကကိုင်းဘာမှလည်းမပါဟာပါလားပေါ့ပတိပဲစိတ်ထားကောင်းနေဟာပေါ့အဲ့ဒါဆိုလည်းမင်းတို့လည်းပြန်ပါလေတော့ပြန်ညလေးကုန်သည်တာလူတာလူတာလူပါဗျာတော့ချင်းလာဒီနေရာလေးတော့ဘာကိစ္စနဲ့ချင်းထားလဲဆိုတော့မသိဘူးဖြစ်ဆန်โอ้เมียแหละกว่าเสียทุ่งเสียทุ่งปิติตะตะขอซ้ํามาทีนี้เมียแหละตะหาไม่ดีกว่าบาเลยเสียทุ่งตุ๊กโกไปเสียอยู่บาฉิดิล่ะนี้สินี้เสียสุดแล้วดิก๊อกเสียมาสิลิดติดๆมาตอกปูเหรออ๋อไอ้ดาสุ50บ่ต้องเล่นเมียหมดล่ะอ๋อไม่ย่าหรอกดิกว่าไอ้กิษดาเชิงน่ะขึ้นเลยมั้ยขึ้นได้อ๋อเมียนูอ่ะแล้วหาบายาวกูมีกว่าสิลิดติดๆเนี่ยเชิงเสียล่ะกว่าเฮ้ยนี่ซะกว่าสกาเมียมีเนี่ยดีกองเบยอ่ะลามาแล้วสุดแล้วมึงจะจี้อ่ะเสียบาสุลักกะตะมีนนี่ยามีลักกะตะมีนนี่ยามีฉันไม่หมอบูเลยเสียทุกอ่ะสุเม้บ่อ่ะฉันแล้วไม่หมอบูเลยเปียอ่ะแล้วสุเบ้กาวเลยอะติเฉเล่จีดูวะเอาเอาชุเอาชิเอาชิเอาชิเนี่ยกูเม้งาวตุ้ยเฉยเนี่ยสอบาเกษาเลยจุยล่ะซะงาเยอะล่ะงาไปอ่ะมาหมู่ตูอ่ะลาไปมาตอเบ้ตอเบ้ไผ่เป็ดนั่นน่ะเยบูยาดิเปียงาชอกจนเนี่ยฮะเม้งาเยบูไปบ่ล่ะฟียาโบบ่เฮียต้องยาบีเปียงเอ๊ะมึงน่ะญาติเปี่ยวมึงนี่เนาะอ๋อถ้าญาติเปี่ยวนี่ล่ะแม้นี่ล่ะแม้อ๋อแม้ล่ะนกูตะรองมาแห่งามิ้นโนดีมาชิงไล่เลยสุดาง้าเผ่ถองจะตัวได้เกษาเนี่ยปัดตะไปแล้วมิ้นโนเนี่ยยาสงวนจุ้ยล่ะชิงล่ะอ๋อไอ้ติเอ๊ะยาสงวนกูอจุ้ยสัตว์มาเด้ไอ้เถอะปะทวยตะรียะนี่ยาสงวนจุ้ยล่ะสัตว์ตาเด้ตู้เผ่ตรงมาแล้วเจนรุอภเผ่อ่ะเตี่ยวชั่วทวาบีบีอ่ะนี่แหละอะคูตาแหละเจนรผิดมะล่ะตู่ผิดมะล่ะไม่ติดยาเฮียเฮียเฮียจะมาลูกเสียอแหล่ยောက်มาสิล่ะตาดูบากว่าฮ่าเฮียตรงอากูอ่ะดิกว่านี่ตามาเมนูอ่ะดิกว่าเมนูชื่อมางาเดียวลงดิแม้มาๆๆใช่บาดเด้กว่าเสียไอ้ดูนี่ตรงนี่เด้อายุจออาแน่นี่ลูกอย่างงาออกด้วยตาเฮียเมนูอภิด้วยยาสวนจี้ซัดมั้ยสุแล้วตื้อดาบ่กว่าเฮ้ยเมียวเนี่ยจ่มเนี่ยเตียตื้อติติจาจาပြောอ่ะเองลาแม้ตะนิ้งกะลานี่บ่โอ้ขะมะเนี่ยเตียดอกเฮียตะนิ้งลาเล่ညက်นี่ကနော်လာမလာဘူးဆိုမလာတော့မရဘူးဘောမလာလို့မရဘူးဆိုတော့လေလာမှာပေါ့လာမှာပါเป้กิซาเป้ชิมเป้เป้เผ่เลยครับฮาเป้ดิกิซาตาชิมมาเผ่มาตากิซาเมินชิมเนี่ยบ่รู้งาบอกจางาชิมเฮ้ยบ่ถูกเมินเลซู้งาเลซู้ซู้ถ่าเมินตีบาเลยตึกตีดาบ่ล่ะจุกก็เลยด่าမျိုးจ่ายล่ะเฮ้ยเผ่ล่ะเป้บาผิดชิมฮะเมินบาผิดชิมเลยปุ๊บๆเล็งๆพุ้ยช่าไล่ကဲကျမဘာလို့မလဲရှင်လေတော့ဆစ်ဆူရလဲတော့မကိုကြီးမတော့ရှင်ကိုကျမပြောတာမယ်ရှင်ပေါ့ကျမကိုဝုန်းညင်တာပေါ့လေအဖေ
ดาจาดาอีอะบ่รู้ผิดตัวเลยเอ้งาแลอ่อนนี่ล่ะหว่าท่องแน่มันงาท่องซาซาตึดน่ะดิโลปองอะกูมาดิโซบุตันเปลี่ยนผิดตัวเลยลูกจ้ะรองาโดดๆอ่อนนี่ล่ะแม่ก็อีแม่เนาะกูอีแม่จม้าท่องแน่เนาะกาแฟไม่ได้แลโปเลยงาพี่จ่อเลยแลโปเลยเสร็จเลยดิแลจม้าแลปูล่ะบ่อีบ่าอะถ้าซอลุษิเค้าเนี่ยเฮ้ยท่องวนซาตั้วตุ่ยเนี่ยจุบไปจ่อยน่ะบ่เฮ้ยจ่อยซิเอาเหรออดีซินอยู่ให้ตะไงบ่ท่องมาบ่เฮ้ยโอ กูอีมาเอาเนี่ยมาจม้ากะดิปี้ท่าเลยเนาะเอ้ยบ่าหอบบ่าเลยกะดิปี้ท่าโหดำแม่แกกะซินเล็กขันบ่อี้จี้เลยเล็กขันบ่เปียวบ่อ้าเพ่ดายอกจะบ่อยู่ไหนอูหอบ่อยู่แล้วเหมียวกูอีมาเปียวเปียวอะล่ะสะมาแพ้สะมาแพ้สะมาแพ้บ่ได้บ่เอาเลยหอบ่รู้ว่ามาแล้วนี่ห่อมาฉิดเลยหอจิต้องบ่เปียวซะมานะเปียอย่าเช็ดบ่ก่อนหอเสร็จลุหอดเด้แกให้เอายีมะนี้เนี่ยยีมะนี้น้าเนี่ยเอาชิ้นปะเลยโหเฮ้ยเอาจิ เฮ้ยเอาจิเฮ้ยเอางาซูบากว่าอะยินโนอะเลยจาอคูเลยจาเอ้ดาใบแม้เมเพถองมาจะนี่ได้เฉยโนอ่ะมารุเนี่ยถองซาตั้วดิเลยเมเพยซุ้มมาอ้อวาดาดิเนี่ยมารุเนี่ยเล่มมาตั้วดิเอ้ดาใบแม้เมเพถองมาถั่วลาได้เฉยมาเมโหจี้ปิ๊ดตู้โลเพ็ดมาซุบิยังซุ้ยยินตั้วปิ๊ดงารุอคูญีตองโลอคูโลกุญีย่าดาเลยชิมิล่ะโหดเด้ตาเยโลกะยีมาอซ้นยอกดามะกาวบิซี้มาปริปดาอะเลละลั้นเซียอะกาวซุ้มเนาะบ่บ่ปิ๊ดตาบ
တော့အာဒီလိုနဲ့နိုင်ဆိုလို့ရှင်တော့လက်ခံလို့ရအောင်โอเคလက်ခံလို့ရပြီတဲ့ตาရောဟဲ့ဒီနေ့ကနေရောင်းလေးလှလိုက်တာဟာတော်ပြီတော်ပြီတော်ပြီဘောဟောဖေဟာအကုန်လုံးနောက်တာပါဒီတော်ပြီတော့ဘောဟာအဲ့ဒါသဘောဆန်တော့ပြောပြလိုက်တော့အဲ့ဒါသဘောဆန်တော့သူ့သဘောတိုက်ပါပဲဒီအော်ဟောဆန်နေနေ